သက်္ကာဒိဋ္ဌိအယူဆိုအယူမှာမိမိရဲ့နာမှာလုံးဝပွာသွားတယ်ရှင်းသွားတယ်ဒီသက်္ကာဒိဋ္ဌိခေါ်တဲ့ဒီကရာဇမုလပုဂ္ဂိုလ်တော်အသက်လေးပြရှိရဟုတ်တဲ့မှန်တယ်လို့ခန္ဓာ၅ပါးပေါ်မှာဆွဲလန်းနေတော့သက်္ကာဒိဋ္ဌိအယူမှားပြီးယုံလည်းမယုံကြည်ဘူးယူလည်းမယူတော့ဒါယုံလည်းမယုံကြည်ဘူးယူလည်းမယူတော့ဆိုတာကအသိဉာဏ်နဲ့မှဆွဲသွားတာပြောဆွဲသွားတာခေါ်အသိဉာဏ်နဲ့တော့ဆွဲသွားပြီဆွဲပြီးဒီအယူမှားကိုဘာသာတော့အခေါ်လို့အပြောလို့အသုံးလို့အနှုတ်လို့ဆိုတာတော့ငါဒီကယောက်ျားမိန်းမပုဂ္ဂိုလ်တို့အတက်လိကြဆိုတာဒါသုံးလို့ကသုံးပါပဲဒါလည်းဒီအလုံးရဲ့ခုနပြောတဲ့အပြိညာရှင်းသွားတဲ့အပြိညာရဲ့ဒါတခြားသုံးတာကသုံးတာဒါကြီးကသုံးလို့မိညာနဲ့တော့ဘယ်လိုမြင်ကြလဲဆိုတော့သုံးနေတဲ့လုံးလုံးမရှိဘူးပုဂ္ဂိုလ်ဟိုပညာရိယပြသွားတဲ့သူကြီးရဲ့ဥပမာတိုင်းလေလို့မြင်တာနဲ့အမိမြင်တာနဲ့တိုင်းလေလို့သိတာနဲ့အမိသိတာနဲ့ကြွားသားလို့အသိရပြတ်သားဒါကိုသက်္ကာဒိဋ္ဌိကြွားတယ်ဒီခေါ်အဲဒီသက်္ကာဒိဋ္ဌိကြွားတဲ့အချိန်မှာဘာဖြစ်တယ်လို့ဆိုလို့ရှိရင်ပညာရိယပြတဲ့ဆင်ကမိမိတို့မှာရှိရှိကဒီအပညာမပေါ်ခင်တုန်းကလောဘဒေါသမောဟအခြေခံအားဖြင့်အရေးကြီးဆုံးသောအကုသိုလ်ဟိတရား၃ပါးဒီတရား၃ပါးကိုလွယ်နာလို့လောဘရဲ့ဒေါသရဲ့မောဟရဲ့ဒါတော့ခေါ်ရပြောတဲ့ပုဂ္ဂိုလ်တဲ့တရားဟောဒီလောဘဒေါသမောဟဆိုတော့မပါရင်ပြီးတော့ဒီတော့ဒီလောဘဒေါသမောဟဆိုတဲ့ဘယ်နဲ့ဆိုရရုံမှာတော့ဒီလိုဣဇ္ဇတာကဏ္ဍအမျိုးကြီးဖြစ်ပေါ်နေတော့ဒီတရား၃ပါးတဝိတ္တိတရားကြီးရောကားသွားတယ်ကုန်ခန့်သွားတယ်ဆုတ်ကြောက်သွားတယ်လောဘကြီးလည်းအရင်တော့ကျင်းပြီးကြပြီအခုတော့ဒီဉာဏ်ပြီးတဲ့ချိန်ကစဒီလောဘအရင်တော့လည်းကျင်းပြီးကြပြီဟုတ်ဘူးတဲ့တဝိတ္တိကုန်ခန့်သွားပြီးဆုတ်သွားပြီးခေါ်တယ်ဒီလိုကြည့်ရတယ်ဒေါသကြီးကလည်းအရင်တော့ကျင်းပြီးကြပြီလေအခုဒီဉာဏ်ကြီးပေါ်ထွက်တဲ့ချိန်ကစဒီဒေါသတရားတွေလည်းတဝိတ္တိအပြင်ကုန်ခန့်သွားပြီးဆုတ်ကြောက်သွားမောဟကြီးကလည်း၎င်းကြီးတိုင်းအရင်တော့တက်ပြီးပြင်းပြီးတယ်အခုတော့ဒီပညာလည်းရလာရောဒီမောဟဆိုတဲ့အဝိဇ္ဇာတက်ပြီးလည်းတဝိတ္တိအပြင်ခါဆောက်သွားတယ်အဲဒီသဘာဝလေးဒါကဒီပညာရတဲ့ပုဂ္ဂိုလ်များဒီလိုပဲဖြစ်သလားမဖြစ်ဘူးလားအဲ့ဒါဒီကနာကွန်ပါခေါ်တယ်ဒီကနာနဲ့ချိန်ကြိုက်ပြီးဘုရားနဲ့ဘူးတဲ့ဒီတုံးခေါ်တယ်ဒါဒီပညာကလေးရတာဒါဒိဋ္ဌိဝိတ္တိခုနှစ်ပါးရှိတဲ့နေ့ကသုံးနံပါတ်ဆိုတော့ဒိဋ္ဌိဝိတ္တိစကားရောက်ပြီတဲ့တပ်ပလိုက်ညွန့်နေပြည့်တဲ့ဝိတ္တိခုနှစ်ပါးလည်းနားလည်ကြတယ်ဘုရားကိုယ်တော်ကတန်ត្រာရုပ်ချင်းကလွတ်ချင်းခြင်းရင်ကုချင်းရင်လွတ်ချင်းရင်ဒါဘုရားကိုယ်တော်ကစတာလည်းလက်ချင်းဝိတ္တိခုနှစ်ပါးအရှင်းတယ်တွားကြဒီကစတာလေဒီကဝိတ္တိကစဒီကလုံခြုံမှုအရင်ဆုံးပြီးတော့စိတ်ဓာတ်ဝိတ္တိစိတ်စင်ကြယ်ဆင်းအောင်လုပ်၎င်းကဒုတိယဝိတ္တိအယူအဆဖြူစင်အောင်လုပ်အဲ့ဒီလားအဲ့ဒီလားတော့ဒုတိယဝိတ္တိတဏှာဝင်လိုက်ကြတော့သီလဝိတ္တိခါဟောဟုတ်တယ်မဟောတော့သီလလုံးဝလုပ်ကြသီလအရင်ဆောက်ကြည့်ကြငါးပါးသီလမျိုးကြရလားငါးပါးသီလခါရတဲ့ဆိုလို့မျိုးမှာဒုတိယမိမိရဲ့အတိတ်စိတ်ကလေးစင်ကြယ်မှုနှာရှင်းမှုဒါကြည့်ကြလို့ဘုရားကလည်းချတယ်နော်ကျစိတ်ကလေးစင်ကြယ်နှာရှင်းတာပြီးအပညာလေးကိုကြားတာဆိုတော့ဒိဋ္ဌိဝိတ္တိအကြည့်ဖြူစင်လုပ်ကြတယ်လမ်းကလားအဲ့ဒီလမ်းနဲ့လမ်းကိုအခုဒီသီလဝိတ္တိစကားဆိုတော့နံပါတ်1လုပ်နေရတယ်ဘုရားဒုတာကိုကြားရတယ်ဒီဒီငါးပါးကမျိုးခဲလားခဲလာတယ်ဘယ်နဲ့ဒီမှာပြောတယ်ဒီတော့အခုကလည်းလုံကောင်းများလာတယ်ငါးပါးကကြီးငေးငါးပါးကတောင်းချင်းချင်းနဲ့ဘယ်လိုရလဲမရပါဘူးဒီရတရားနဲ့မြင်သီလဘယ်တော့မစင်ကြဘူးဆိုမှတ်အဲ့ဒါအဲ့ဒီတရားအချုပ်ပဲအဲ့ဒီလိုနဲ့လည်းတတ်တော်များကျေတင်နေမှုတဲ့နေရာတရားကြတဲ့နေရာအဲ့ဒီကြောင့်ကြတာလည်းလည်းတော့ဘုရားတက်တော်တင်နေစီနေကတော့တတ်တော်များတရားပြရတယ်နေရာမှာအခုနပြောတဲ့လမ်းစဉ်ချတဲ့ဝိတ္တိခုနှစ်ပါးနေရာကြီးလူသူတွေနဲ့မြင်လို့ရှိရင်သီလအကြဟောနေသလားလို့ဒီကမှာဘယ်လိုဟုတ်ပါ
ကိုယ်ကတိုက်တဲ့ပုဂ္ဂိုလ်တွေဟောတယ်တရားလာပြနော်ဟုတ်ကဲ့တရားလာပြတော့ဒီလာကဟောဒါတုံးကမဟုတ်တော့နည်းနည်းတော့ဟောဒီလာလိုက်တဲ့ပုဂ္ဂိုလ်ကဒီလာလည်းဟောတော့အခုလည်းဘယ်ကဒီနာရလို့စကားကိုလှမ်းရလို့ဆိုတော့ကိုယ်ကဒီလာအခြေခံထားပြီးတော့ပုဂ္ဂိုလ်တူးတဲ့ဟောတယ်ကျင်းရှိပါပြီးတော့တရားလာမြောက်ပြတယ်ဒါကြောင့်အရိယာဆိုတဲ့တန်ဃာတော်ကြီးငါးညနေတဲ့အခါကျတန်ဃာတော်နဲ့ပြည့်နေကြဒီလာဟောတော့တရားလာပြတယ်ဟောတရားပြခဏနဲ့တရားရသူလုပ်နေတဲ့ငါးပုဒ်တာလေးငါးရလေးချလက်ညာရကြတယ်ဟုတ်လားဟုတ်ပါတယ်ဒါပြည့်လုံးပါလားလုံးပါလေကြာတရားနဲ့လည်းဒီလာအတေကအကျုံးဝင်သွားတယ်အလိုလိုလုံးသွားတယ်ကိုယ်ကဒီလိုပဲဒါပြိဿထောင်ပေါင်းများစွာတန်ပေါင်းများစွာကိုယ်ကနေ့စဉ်နဲ့အများဂျူရုံသွားတယ်တရားရတဲ့ဆင်ကျင့်ပါဒီလာလုံးရောရှာပြီးတော့ဒီလာထိန်းတာလို့ဟောတော့ကိုယ်ကဒီနေ့ရာကြောင့်900ရာကြောင့်ဆိုတဲ့တရားကပြဟောတရားလည်းပြမင်းကဘုံရဧကတိအများကြီးဖြစ်တော့ဝင်ကြဒီရကြလို့လည်းလည်းဘုရားမြတ်ဘုရားဖြစ်တော်မူကြသူနူးနူးပေါ့ပထမဆုံးနံပါတ်1ဓမ္မစကြာတရားဟောတော်မူတဲ့အခါလူသားအဒီရင်ကားက9ပြပါတယ်ဇမရ38ကလေးနတ်ကအသိရှိဧကတိများနော်ဟုတ်ကဲ့ဆရာဟောဓမ္မစကြာပြန်ကြည့်ဒီရပါဒီလာကစားမစားဘူးငါဆိုတာဆရာလောသိကြတော့ပါတော့အခုကျတော့ဒီလိုနာမည်ကခန္ဓာ900ရှိတဲ့သိက္ခာလေးကလူထားပြီးတော့ဘုရားဟောသွားတယ်တရားဝဲလို့ရှာရရလိုက်တဲ့မြတ်ပူညာသိချာသိချင်းမယုံတဲ့နေပါဘုရားရတယ်ဆိုတော့ဒီလာပန်းသွားတယ်ပါပါလေဆရာဒီလာလုံကျော်ထိမ့်မှလို့အခုဟောရပြောရမလို့ရဘူးအဓိကတရားပါဘူးဒါကြောင့်ဒီလိုဒီဘုရားကဘုရားရှာတဲ့နိုင်ခြင်းကဘယ်လိုနိုင်ခြင်းလဲဆိုတော့မတောင့်တဲ့အပြည့်ညာဝိသေတဲ့ပုဂ္ဂိုလ်များအခုဆိုလို့ရှိရင်ဒီလာကရှာပြီးတော့ပြဒီလာလုံကျော်တောက်သိကြဒီလာလုံးကြီးဒီလာဝိသုဒ္ဓိဖြစ်ပြီးဆိုတော့စိတ်ကလေးတွေစင်ကြယ်ကားဖြစ်အောင်ဆိုပြီးတော့စိတ်ကဝိသုဒ္ဓိစိတ်ကိုအထင်ထင်ခိုင်းစိတ်ကဝိသုဒ္ဓိလုံုံပြန်တော့ဒိဋ္ဌိဝိသုဒ္ဓိအခုလိုပဲအယူဖြူစင်နေဆိုတော့ဓမ္မဝါတွေကြာအောင်ပြဒီလိုမစားကြတဲ့ဝိသုဒ္ဓိ9ပါးပေါ့အဲဒီလိုရတော့ဒီတရားဝိသုဒ္ဓိလည်းပြောခဲ့တယ်စိတ်ကဝိသုဒ္ဓိလည်းပြောခဲ့တယ်အခုကလှမ်းလိုက်လို့ဒိဋ္ဌိဝိသုဒ္ဓိတစ်ခါတစ်ချက်နဲ့လှမ်းလိုက်ဒိဋ္ဌိဝိသုဒ္ဓိအယူဖြူစင်ဖို့ဆိုပြီးတော့ဒီကနေ့ကခန္ဓာ900ကြီးပရမလူကြနေရာတင်ကြတတ်တဲ့လုံနာလာတော့ဟောအခုပဲတက်ကဒိဋ္ဌိဒီရင်ထဲမှာဘယ်လိုဘုရားမှာမရှင်းဘူးဆိုတော့တက်ကဒိဋ္ဌိအယူမှကြွားပေါ့နော်ဟုတ်ကဲ့ဆရာအခုဒီတက်ကဒိဋ္ဌိငါတို့ကငါဟုတ်တဲ့ပုဂ္ဂိုလ်တဲ့တရားဟုတ်တဲ့အတ္တလိကြဟုတ်တဲ့ယောက်ျားလေးမှာဟုတ်ပါတယ်လို့တကယ်ယုံကြည်တဲ့အတရားကြီးဒီလိုကြီးယူအောင်လို့ပြောမယူတော့ဘူးလားမယူရဘူးဆရာဇုံတော်ဆိုတော့ဒီမှာမယုံနိုင်ဘူးဆိုတော့ဘူးလားဟုတ်ကဲ့ဟောမရှိမှသိကြဘူးပေါ့သိပါဘူးမဟုတ်လည်းသိကြဘူးသိပါဘူးဟုတ်တာကတော့ယုံနာခန္ဓာပေါ့နော်ဟုတ်ကဲ့အဲ့ဒီအရင်တစ်ခုပြတ်လာသွားတဲ့သဘောကြီးဒါသိပြီးပြီအဲ့ဒီစကားကိုတစ်ချက်ပြတ်လာဖို့လို့တော့ဘာဖြစ်လဲဆိုတော့တို့ပညာရှင်ကဒီလိုတော့အခုနဝိသုဒ္ဓိခုနမနဲ့ဘုရားအဆက်ရဒီလိုဝိသုဒ္ဓိကကြာရတာဆိုတာဒါသမထလမ်းကတော့နော်ဟုတ်ကဲ့အခုကပညာစကားကတော့ပညာလမ်းကတော့ဆိုတော့အသိဉာဏ်ပညာတစ်ချက်ပြတ်လာလို့အရေးကြီးတာလေအသိဉာဏ်ပညာတစ်ချက်ပြတ်လာတော့ပြောရဆိုတော့နောက်ပိုင်းကဝိသုဒ္ဓိအလိုလိုအန္တရတာအချင်းလုံပါလိမ့်မယ်ဒီလိုလာတော့နော်ဟုတ်ကဲ့ဒါကလည်းတို့ဉာဏ်စကားကတော့အခုဒိဋ္ဌိဝိသုဒ္ဓိစကားဒိဋ္ဌိရဲ့ဉာဏ်ကတပန်တော်လို့မသိမစင်ဘူးတဲ့သက်ကဒိဋ္ဌိဆိုတဲ့အယူကြီးဖြူစင်သွားတော့နော်ဟုတ်ကဲ့အဖြူစင်သွားတယ်လည်းဘယ်လိုဖြစ်မလဲဒီပုဂ္ဂိုလ်တဏ္ဍာမှာဆိုတော့ဟောဒေသနာကွန်ပါဠိနဲ့ကြိုက်ကြည့်ကြမှာလေချိန်ကြိုက်ကြည့်ကြမှာဟုတ်လားမဟုတ်လားဒီလိုနဲ့မှအမျိုးကြီးဆွေးနွေးလာတော့ဝါရောင်းရကြတပန်တော်လို့ကအတေလေးပါကိုပို့ဆောင်နေတော့တန်ត្រာကိုမြင့်မြင့်ကြည့်တတ်တော့အမှန်ကြောက်ကြကောင်းတဲ့လက်ကဒိဋ္ဌိကြီးတော့ဒိဋ္ဌိခေါင်းဆောင်ကြီးတစ်လုံးဆုတ်သွားတော့ပြုတ်သွားတော့ဒီအသိဉာဏ်ဘယ်လိုပေါ်ကြလဲအဲ့ဒါကိုကိုယ်တော်ကပြရပြီးတော့ဒေသနာနဲ့သင်ထိုးပြီးဟုတ်လားဒီလိုဒါတဲ့ကိုသင်ထိုးကဒုညပြောအပူရအဲ့ဒီအသိဉာဏ်နဲ့တော့ဘယ်လိုဖြစ်ကြလဲလောဘဒေါသမောဟဆိုတဲ့အနတ်ဆိုးရရုပ်မှာတော့အစုအပုံကြီးတွေဟိုကံကြအစရပါလောဘလည်းအစုပုံလိုက်ဒေါသလည်းအစုပုံလိုက်မောဟလည်းအစုပုံလိုက်ဒီတော့ကမှတလုံးသဘာဝမရွက်ဘူးတဲ့အစုပုံကြီးတွေတဲ့
အခုလည်းအဲ့ဒီအစုပုံကြီးသုံးပုံကလောဘကြီးလည်းတူကြည့်ရမယ်ဒေါသကြီးလည်းတူကြည့်ရမယ်မောဟကြီးလည်းတူကြည့်ရမယ်ကျူးလားမကျူးလားအဲ့ဒါစံထိုးကြတဲ့အခါဒါတို့ကိုပြန်စီစမ်းအကြိမ်တိုင်းစံထိုးကြတဲ့ဟာလောဘအစုပုံတော့ငါတူကြည့်မသိဘူးဒေါသအစုပုံလည်းတူကြည့်မသိဘူးမောဟအစုပုံလည်းတူကြည့်မသိဘူးဆိုရင်ဒုတိယကဒုတိယတူတူဆန်းဒါတက်ကကွာအမှန်မျိုးအဲ့ဒီတက်ကကွာလို့ဒုတိယတူဖြစ်ရင်ဆိုတော့ဒီနဲ့တောင်းခံထားတဲ့အပေလေးကမျိုးရသွားတယ်ဆိုတော့မလို့မတော်ဘူးစောလို့မဖြစ်ပါဘူးကွာသွားလို့နော်ဟုတ်ကဲ့မတော်တယ်မနဲ့မတော်ဘူးလည်းမရောက်ပါဘူးဟုတ်ကဲ့ဟုတ်ပါလေအပြင်းညင်းမှမှန်ပါပြီကိုရမကပြန်ကြဒါအပေလေးကဒီကြောက်ကြောက်နေကြလို့ဒုလူကြီးစင်းလေးလို့ကြည့်ကြတယ်မမြင်ရှိဘူးကိုရကိုရသိနေကြတော့ပါကွာအပေလေးကမကြဘဲနဲ့တောင်းတူလာတဲ့ဆိုတော့ကာမဝိရကုသိုလ်ကံတရားကြီးကြီးတာအဲ့ဒါအလုပ်လို့နေမအားကြလားအသက်လည်းလုပ်လိုက်တာလုပ်လိုက်တယ်ကိုလို့တော့ကိုကြည့်ကိုလိုက်မလိုက်ဘယ်တော့တန်းပြီးဒီလိုပဲဝင်ရအားညတယ်လို့တားနေပြီးလိုက်တာဒါနဆိုတော့ဦးလေးဒီလားဆိုတော့ဦးလေးတန်ခါဆိုတော့တိုက်ရလို့ပြီးတော့လုံစားဝင်တော့လို့ပြီးလာတယ်ဒါတော့ဒီယာနိကသိကြတယ်ဟိုဝိနိဒါနာတွေကပြည့်လို့ပြီးဘူးသိကြတယ်ဆိုဒီယာနိတလုံးတလုံးနဲ့အထိတ်တဲ့အနေအချင်းဟိုအားကိုရမလို့ဒီအားကိုရမလို့နဲ့ဒါလည်းဒီလိုကကြောက်နော်ဟုတ်ကဲ့ဒီလိုကကြောက်လို့နော်အဲကျတော့ဒီဒုတိယဒုတိယစကားလည်းရောက်တော့ဒုတိယဒီတက်တာဒုတိယဒီလိုကရှင်းကြတယ်ဒီယူငါမယူဆတော့မယုံကြည်တော့ဘူးယူလည်းမယူတော့ဘူးအသိဉာဏ်အားဖြင့်ပြေချလိုက်တဲ့အချိန်မှာအပေလေးကလုံးလုံးတရားလေးကတကားပိတ်ပါတယ်တဲ့ဒီပုဂ္ဂိုလ်ကိုနော်ဟုတ်ကဲ့အဲ့ဒါဒီကတက်တဲ့အားကြီးအကျမ်းစာပြောရမယ်ပြအသေးကလည်းကြောက်ဒါရက်ကြတဲ့ကျွန်တော်ကကြောက်ရခေါ်တော့တာလိတော်ကြီးသက္ကရာကြီးစီရာကြီးကိုသိပြီကဒါလို့ဆိုတော့ရုံရုံကြီးကြီးလေးလေးစားစားနဲ့ကိုယ်ရမ်းနဲ့အထက်ကယူခံကြပါဒါတန်ရတယ်အင်မနာဆိုတာအမှန်တန်လို့ဒီဒေသနာအစ်စ်ဆိုတော့ဘယ်လိုလဲအမှားတရားကိုဝင်ဟောတော့ဆက်လာတဲ့အတန်တွေကတန်တဲ့ကိုယ်ရမ်းတက်ရပြီးဟောလို့ဒါပါဠိတော်ကြီးဒါသက္ကရာကြီးဒါကစီရာကြီးတကယ်ဘူးပဲသင်္ခါရတဲ့အဆက်ဆက်တလက်ရတယ်စက္ကန့်တည်းမပြတ်တိုင်းဆိုလို့ဆောင်းရလာတဲ့ဒေသနာတော်တွေကထုတ်ပြီးတော့ဟောကြတယ်ဘူးတဲ့အစီအစ်တွေတို့ညံပြဝေဒန်ကြည့်နေစဉ်းစားကြည့်နေတိုက်သွားကြည့်နေတိုက်စားကြည့်နေဟာဒီဖြစ်နေတဲ့အယူဆလေးတွေနဲ့ဘယ်နဲ့နေလို့ငါဖြစ်နေတဲ့အပြည့်ညာလေးနဲ့ဘယ်လိုနေလို့အဲ့ဒါတန်ပြီးရတာတန်ပြီးရှိလို့ဒါတော့ကိုယ်ညာလေးနဲ့စံထိုးပြီးအမျိုးမျိုးပြေးတာဝေဒန်ကြည့်တာပါလို့ဒီခဏကျနေကိုယ်ယုံကြည်တော့ယုံကြည်လိုက်ပို့ပြီးတော့ယုံကြည်တဲ့ညာလာလို့အားရှိလို့ညာလာလို့အားရှိလို့အားရှိလာလို့ကြောက်စိတ်ကြီးကြောက်နေတယ်ဒီရင်ရှိလာလို့သံဃာကကြောက်ကြပြီးတော့တော်တော်လေးကသံဃာကြတယ်ငါသံဃာကြီးရှင်းပြီးအခုကငါနိုင်ထိုးလာပြီးကြောက်ကြမလို့တော့ဒါကြီးအပေသံဃာအလေသံဃာအထက်သံဃာပုံနဲ့တိုက်ကြတဲ့အနေကအပေသံဃာဆိုတဲ့အောက်ဆုံးသံဃာအပြည့်တော့ပြင်ငါဘာမှသိရကြောက်ကြမရှိတော့ဘူးဘုရားကြီးလူသားကြီးအပေသံဃာကြီးငါအတွက်မှာခါဆွေကြွားပြီးဒီလိုဆိုတော့အားရှိဟုတ်လားဟုတ်ပါရဲ့အားရှိတော့အဲ့ဒီအားရှိတဲ့စိတ်နဲ့ဒီအဓိပ္ပာယ်နဲ့ပြီးတော့ဖတ်တာအခုနကပြောတဲ့လူတော်ရဲ့မှတ်တယ်တော့ပြည့်မကြည့်ဘူးဒါတော့ဘယ်ရာကြားရဆိုးတဲ့အဲ့ဒီအဓိပ္ပာယ်နဲ့ပြီးတဲ့ပုဂ္ဂိုလ်ကလူရကိုမလာဘူးဒုတိယကငတ်ပြီးသွားမယ်တဲ့နော်ဟုတ်ကဲ့လူကလည်းမတတ်ဘူးဒုတိယကငတ်ပြီးအမှန်သွားဒါကြီးဒုတိယကလည်းမိတ်ရတဲ့ပုဂ္ဂိုလ်တဲ့ငတ်ပြီးအရင်သွားလူကလည်းဟုတ်ပြီအဲ့ဒါဒုတိယရုပ်ကလူကလည်းဟုတ်ပြီတဲ့တက္ကရာဆရာပြတဲ့တက္ကရာဝါရတဲ့ငတ်ပြီးတက်ရသွားမယ်ယုံကြည်တဲ့ပုဂ္ဂိုလ်ရောက်ကိုယ်ကြည့်ပြီးလိုက်ပြီးငတ်ပြီးပေါ်ရင်ကိုယ်ကတော့ကျူရင်ပြောထားတယ်ဒီလိုဆိုရင်ငါဒီလိုက်ကြည့်ရတာဒါဆိုတော့လူကြီးကြံနေကူကဒီစီဒီမျိုးဒီမျိုးဒီဖတ်ဒီလုံဒီသားတော့နော်ဟုတ်ကဲ့ဆရာဒီကြံနေပြီးပြည်နေပြီးဆိုတော့ဒီအောင်လို့ဒါတိုင်းရင်ခေါ်အဲ့ဒါလူကြီးနေရာနဲ့ပြီးတော့အဲ့ဒါဒီရောက်ပြီးတော့ဘဝကြရမှာမညာပူညာကြအဲ့ဒီသာမလူကြီးနဲ့ပြီးစုံပြီးစံပြီးအညာဆုံးခေါင်းကြီးခဏကာတတ်တဲ့ကတိပရမပြောတာကအစားရဆိုရင်လူကြီးနဲ့ပြီးခေါင်းကြီးခဏကာလှည့်လာတဲ့နေရာမှာဒါအညာလာတော့တာပေါ့နော်ဟုတ်ကဲ့ခုနကရှိတဲ့ညာအောင်ကလမ်းတွေပြည့်ပြီးတော့နိဗ္ဗာန်စံတယ်ဒါအခု
你要阿弟娘哈，哪有那么简单？阿弟弟阿弟娘一个家多家大的，没啥的有的，就现在回来，阿弟娘连大家都对一个喏，好个，那个考了，考那么考了几个喏，好个，大家考呢，都多，那我们今年那个，那这个大家家都比较好说的，但是你阿弟娘那个。考了都不是不是的，你他了，大家还是之前的考了，还有今年下来的，这个叫大部考了是吧？都家长家的大部那没有啥去的，大部那没有，那好个，大部是那个第三个呢，第二嘛，最单纯的有的，最单纯是那个姑娘压下来不可能，好个，最单纯的考了，那个姑娘压的在了。当然了，就是弟弟，那样子的嘛，没得搞，没得了。这个他弟妹妹要这个嘛，丢了，当然现在一个人，还有那个姑娘要了个不足，就要还要的不，他的不可能。有的那个姑娘没有能力去的不足的，二代的不可。这样子呢，离了垃圾的不可，你们才对，对不对？看吧，对，我做了这么多年的时候。ဒီနောက်တော့လည်းဘုရားကြည့်ခါကြတယ်တစ်ခုလည်းဒီကမှာဒီချိန်ဒီကလည်းမျက်နှာပညာရနေတယ်ဆိုတော့ကိုမယုံဘာလို့လဲဟာဘုရားတော်ရှိတဲ့တာဝန်နောက်တော့ဘုရားလက်တော်တော့ဟုတ်တာပဲအာမျက်နှာပညာလေးရတယ်အရိယာလေးကျော်ဟုတ်တာပဲဒီနောက်တော့လည်းရနေတယ်ဒီလိုတစ်ခုသူထင်းဟုတ်တယ်တာဝန်မကုံဆုံးရကာလတာလို့မျက်နှာပညာရအောင်ဓမ္မတ်တာသူတတ်တဲ့ဒီလေဒါလည်းသူဆက်လာတယ်ညပဋိပန္နတတ္တယဟန္တာခိကြီးရရှာပြီးတော့သောတာပတိမဉ္ဇဉ်ဆိုတော့သောတာပန်ဖြစ်အောင်ပေါ့ကွာတာသနာ900ထားဆိုတဲ့နေ့ကဒါနံပါတ်1ဆိုတော့ဆက်လာပြီးညပဋိပန္နတတ္တယဟန္တာခိကြီးရ1000ကုန်းလို့ဒါဒီယဟန္တာဖြစ်နော်ဟုတ်ကဲ့ဒီယဟန္တာမဖြစ်နိုင်ဘူးဒီတော့ဒီကတတ္တယဟန္တာဘုရားကယဟန္တာခိကြီးရ1000 2000ရှိပါနော်ဟုတ်ကဲ့ဒီတော့2000ရှိတော့အခုလည်းပြောနေတယ်နော်ဟုတ်ကဲ့အနာဂတ်ဖြစ်တာ1000ဟောအနာဂတ်ရောမှာမလားညာမှာပေါ့တက်ပြတ်တဲ့ကူနော်ဟုတ်ကဲ့သက္ကရာဖြစ်တာ1000တောတာဖြစ်တာ1000ဆိုတော့ခု2500ဆိုတော့အနာဂတ်တော့900တန်ပြီးဖြစ်တယ်နော်ဟုတ်ကဲ့အနာဂတ်ဖြစ်နေတာဖြစ်တာ2500ကျန်သေးပြီအနာဂတ်ပြီးလို့ရအောင်တက်ပြတ်လို့ရအောင်ညာတာပြောဖြစ်900ကျန်သေးပြီဆိုတော့ဒီလိုနေပါလေသဘောနဲ့အနာဂတ်ပြောင်းကျူးလိုက်ဟောဒါရာဂိလို့ဆိုတော့ဒါရာဖြစ်တာ1000သောတာဖြစ်တာ1000ဆိုတော့အဲဒီအခုလက်ရှိဘဝမှာသောတာဆံလည်းဖြစ်နိုင်ဒါရာဂလည်းဖြစ်နိုင်အနာဂတ်လည်းဖြစ်နိုင်ပြောမလားဟုတ်ပါရဲ့တာဂရငါမတုံမဆုံးတယ်မဲ့လူချင်းရနေတာကြီးခူလူချင်းရနေတာကြီးသောတာဖြစ်ဒါရာဖြစ်အနာဂတ်ဖြစ်နေတာကြီးမှတ်ထားပြီးကြတာဒါဒီနောက်တော့တာဂရမတုံဆုံးရကာလပတ်လုံးနှစ်ပေါင်း900လုံးလုံးမှာသောတာပန်သက္ကရာကအနာဂတ်အဖြစ်ရဟန္တာအဖြစ်ဖြစ်နိုင်သေးတယ်ဆိုတော့သာသနာဖြစ်တွင်းမှာအရိယာမစိတ်ဘူးဖြစ်ကောင်းတယ်ဖြစ်နေတယ်ဆိုတာအမှန်သင်ကြားရပါတော့ဟုတ်ပါရဲ့အမှန်သင်ကြားပါရဲ့ဆိုတော့ဒီလိုပုဂ္ဂိုလ်များပြီးခဲ့တာဘုရားလက်တော်တော်နဲ့ဘုရားရဆိုတာဟုတ်တာပေါ့ဒီစိတ်ကတော့ရမှာတော့ဘုရားဆံပါဒီလိုအချိန်ခါကြီးမှာဘယ်နဲ့ဘုရားရတဲ့ပုဂ္ဂိုလ်များကိုပုဂ္ဂိုလ်ခေါ်လို့ရတယ်အရာတွေကတော့ဘုရားဟောနောက်ယဟန္တာကြီးဖြစ်ကြတယ်ယဟန္တာကြီးခေါ်အခုရဟန်းကြီးဖြစ်ကိုကြတဲ့နောက်ကျရလာတဲ့ဘလူဟောလို့ဒီတရားတွေရအောင်ဆိုတော့တာဝကအချင်းချင်းတယ်တဲ့ပြောတယ်ပြောနားလည်းမယူပြီးတော့သင်ကြတတ်တဲ့လိမ္မာတဲ့ပရိယတ်ကြတဲ့ပုဂ္ဂိုလ်ကဟောဒီလိုတော့အချင်းချင်းဟောလို့ပြောလို့ရတယ်လက်ပြီးပူရင်းတယ်ဒါဟုတ်လားဟုတ်ပါတယ်ဒါကသာသနာ900ဖြစ်ပြီးမကုန်တဲ့အပြည့်မှာချင်းသာသနာဖြစ်မှာလာလူဖြစ်နှမျိုးနဲ့ရှိတယ်ဆိုတော့ဒီကမှတမျိုးကဘဂပုဂ္ဂိုလ်နောက်တမျိုးကအဘဂပုဂ္ဂိုလ်အဲ့ဒါပုဂ္ဂိုလ်ကဒါရောအဲ့ဒီသာသနာဖြစ်ထဲမှာ900ဖြစ်ထဲမှာဘယ်မှာပူညာရနိုင်တဲ့စိတ်တောင်းဝင်တဲ့ပုဂ္ဂိုလ်ဘာသာပုဂ္ဂိုလ်ခေါ်နော်ဟုတ်ကဲ့အဲ့ဘာသာပုဂ္ဂိုလ်ဆိုတာအဲ့ဒီသာသနာ900ဖြစ်ထဲမှာပြည့်ဘယ်မှာပူညာရကြအကြောင်းမရှိသူတို့ကဒီသာသနာနဲ့ပူညာမရတော့ဘူးတဲ့နောက်လာတဲ့အဲ့ဒီမိတရားမြတ်စွာဘုရားကိုယ်တော်သာသနာပြောရတော့ဟုတ်ကဲ့ဟုတ်ကဲ့ဒီအဲ့ဒါဒါကြီးရဲ့အရိယာကြီးလက်ရှိဘဝကပြောတာဒီဘဝဒီပုဂ္ဂိုလ်ဟာဘာသာပုဂ္ဂိုလ်မဟုတ်ဘူးဆိုတော့နောက်ကဒီလာပြန်ဖြစ်လို့ဒီလာအောင်နဲ့တွေ့ဒီလိုဘာသာပုဂ္ဂိုလ်ဖြစ်ပြီးတာပေါ့နော်ဟုတ်ပါတယ်အချိန်ခါလိုက်လို့ပေါ့ဒါကြောင့်ဒီစစ်ဆက်တော့
အခုမျက်မှောက်ဘဝမှာတွေ့တဲ့ဘာသာပုဂ္ဂိုလ်အတိုင်းရယ်အခုမျက်မှောက်ဘဝမှာမတွေ့နိုင်တော့အဘာသာပုဂ္ဂိုလ်အတိုင်းရယ်မတန်မစားခွေးတဲ့အတဲ့ကသူ့ဒီဘေကန်းရလို့ဒါသိထုတ်ကြနော်ဟုတ်ကဲ့သိထုတ်ကြဒီကလည်းနားတော့ဒါကိုယ်ကဣတိတိုင်းတော့ပြကြတဲ့သဘာဝဒါဣတိတိုင်းတော့ပါဠိတော်နီးရတယ်ကိုယ်ကထုတ်ပေါ်ဟောကြတဲ့ဒေသနာကိုသိကြဒီကလည်းဒီကသူ့ဘေကန်းရတော့ဆိုကြတဲ့ခုဘဝမှာပဲဘယ်ကဘုရားရနိုင်တဲ့အဲ့ဒါပုဂ္ဂိုလ်တန်းရလားဘယ်ကဒီကမှာလည်းဘယ်ကဘုရားမရနိုင်ဘူးဆိုတော့အဘာပုဂ္ဂိုလ်တန်းရလားဒါပြီးသားဒါဣတိတိုင်းတော့လာတဲ့ဘုရားတော်မြတ်စကားကိုယ်ကလည်းလူမျိုးရှိအောင်အကုန်လုံးပြဒီဒီနည်းကဒီလိုဟဲ့ဒီဒီနည်းရတော့ဒီတောက်ရောက်ဟဲ့ဒီဒီနည်းကသံဃာထောက်ပြရပေါ်ဒီဒီနည်းရတော့လူကတခါပိတ်ပေါ်ဟဲ့ဒီလိုကိုယ်ကတော့ဒီဒီတော့မပြနော်ဟုတ်ကဲ့ဒီအဲ့ဒီလမ်းစဉ်လေးကြီးပေါ်ထုတ်ပြီးတော့အလိညာပုဂ္ဂိုလ်အလိညာပေးတဲ့ပုဂ္ဂိုလ်နည်းနေတယ်လို့ဒါဒုလူကြီးတွေဒေတာပြည့်ပြီးတော့လူဦးရေများလာဒီအမှန်လေးကိုတောက်တဲ့ပုဂ္ဂိုလ်ကကြားတော့ဒီကတခါတည်းကအားရတာလည်းမကြည့်ရတဲ့ဝေတာကအရတာမခံစားလို့သိခဲ့သူတို့မကြည့်ဟဲ့နဲ့ဒါရဲ့အလိညာပြည့်တဲ့ပုဂ္ဂိုလ်နည်းနေတယ်ဟုတ်လားဟုတ်ပါလားဒါဒီကပညာဟောဒီဥပဒကာမိယပညာရသမဏကတော့အရိယာမိဂိတိကသမဒုက္ခတိယကာမိယပညာရသမဒုက္ခညာအမြင်မှန်ကိုဧကံတိရရှိသောပညာရှိပြပြီးဟောဒီစဉ်းစစ်မပြီးဖြစ်ကြ၏ဒါကြည့်ရတဲ့သမာဓိညာနော်ဟုတ်ကဲ့အဲ့ဒါကအတ္တပြစဉ်းစားရောရှင်းပါပြီတက္ကသိုလ်ကြီးကအကြီးကြီးစဉ်းစားရောရှင်းပါလေဒီသမာဓိကြီးရတယ်ဒါပညာဝါဒါကပညာရှိအစီတဲ့ကိုယ်ရတာနော်ဟုတ်ကဲ့ဘာရီတတ်တယ်ပြောပြောဘာရီလိမ္မာတယ်ပြောပြောဘာရီဘုဒ္ဓဖြစ်တယ်ပြောပြောကရာကြီးတဲ့ပမောက္ခဘုရားကြီးရတယ်ပြောပြောအဲ့ဒီအပိဒီတတ်တွေတတ်ပညာဝါမခေါ်ပညာရှိမခေါ်ဘူးတဲ့ဒါလေဟုတ်ကဲ့အခုလိုရုပ်ဝေဒနာခန္ဓာဘောပြက်ပြက်သားသားနဲ့ပရမအချင်းနားလို့တက္ကန္တရာလုံးကအစုပ်ကျစိတ်လာတဲ့သက်ကဒိဋ္ဌိဆိုတဲ့အယူသေးကြီးသူစင်မှရှင်းသွားအောင်သိနိုင်တဲ့အပညာတပညာရှိပညာဝါတို့သီလဝါတို့ကုဏဝါတို့ပညာဝါပညာရှိတဲ့ပုဂ္ဂိုလ်သီလဝါသီလရှိတဲ့ပုဂ္ဂိုလ်ကုဏဝါကုဏရှိတဲ့ပုဂ္ဂိုလ်ဒီလိုလားဒါဒီကပညာဟောဒီဥပဒဓမ္မကြီးပညာသမဏကတော့ပညာဝါသမာဓိပညာအမြင်မှန်ကိုဧကတိရရှိတဲ့ပညာရှိပြပြီးဟောဒီသင်္ကြန်မပြီးဖြစ်ကြီးဒီပညာဝါရီပါပညာရှိပါဟုတ်ကဲ့ပညာရှိပညာဒါလည်းမဟုတ်ပါဘူးဥပဒဓမ္မကြီးကမိမိခန္ဓာသူကခန္ဓာရင်းနဲ့ခန္ဓာငါးပါးယုံနာတရားတွေခန္ဓာမဆက်အငြင်းဖြစ်ပြီးနေမှုကိုရှင်းနေခြင်းကစမ်းနိုင်တာတော့ဒီပုဂ္ဂိုလ်ဒီပညာဝါပေါ်မှာတော့မိမိခန္ဓာကြီးသူကခန္ဓာကြီးခန္ဓာငါးပါးကိုတေကိုသဘောအတိတ်ကအချင်းပြတ်တဲ့ပြီးရဲပြီးလားသိရအကောင်တော်ဘုရားလည်းရှင်းပြီးတော့ရှင်းလိုက်သဘောကြီးပေါ့ဟုတ်ပါလေဟုတ်ကဲ့ဟုတ်ကဲ့ဒါလည်းဒီခန္ဓာငါးပါးကြည့်ရတော့နှစ်လေးနဲ့ဒီလိုပြည့်နေပေါ့နော်ဟုတ်ကဲ့ဒါလည်းပြီးတော့သိရပြီဒါကြောင့်ဥပဒဓမ္မကြီးကမိမိခန္ဓာသူကခန္ဓာတို့နဲ့ခန္ဓာငါးပါးယုံနာတရားတွေခန္ဓာမဆက်အမြဲဖြစ်ပြနေမှုကိုရှင်းနေခြင်းကစမ်းနေတာတော့ဒီလိုနဲ့ရှိရဲဒါလည်းဘုရားအရိယာယအတ္တပုဒ္ဓဇင်တို့လည်းမဆက်ဆံတမတန်မောမြတ်စီစက်နှရှင်းဒေသတော့အရိယာယဆိုစီစက်နှရှင်းတဲ့လက်ဟောအတ္တပုဒ္ဓဇင်ကလည်းမဆက်ဆံပါဘူးလို့ဒီပြီးဆက်ဆံလားမဆက်ဆံပါဘူးဘုရားကဘုရားကအနာပိမို့လားဟုတ်ပါတယ်အခုပညာရတယ်တကယ်ကြီးဖြစ်ပါလားဖြစ်ပါတယ်သူရေးရလားမတူရဘူးအေးဒီနေ့ဒီအချိန်တော့ရောက်လာတော့မိမိနောက်ကမိမိနောက်တော့ဖြစ်လာတဲ့အတ္တပုဒ္ဓဇင်ဘဝလည်းပြန်မြင်တယ်ဒီလိုတောင်းလိုက်တဲ့တစ်ခုသင်္ချာရှိတဲ့အတ္တပုဒ္ဓဇင်လေးအချိုးအစားအမျိုးသားကိုပြန်ပြီးတယ်သိလားသိရဒါကြောင့်ဒီအသိဉာဏ်ကြီးဟာဒီအသိဉာဏ်ကြီးအတ္တပုဒ္ဓဇင်နဲ့မဆက်ဆံပါဘူးတဲ့အနန္တိစေသရှင်းတဲ့သဘောရှိပါဘူးနော်ဟုတ်ကဲ့အရိယာယအတ္တပုဒ္ဓဇင်နဲ့မဆက်ဆံတဏ္ဍာသူစင်သရှင်းပြီးတာတော့ဒါလည်းမဟုတ်ဘူးလားမိဂ္ဂိတိကာယယေကနာညှိဆောင်ကြောက်တောင်ကြောက်ခဲကြီးရွရွဝဲဝဲဆွဲနိုင်တဲ့ဝရဇိမူကြီးဆက်တဲ့ထက်ရလုံးကျဲတဲ့ရုပ်ခဲနံတဲ့ခန္ဓာကြီးတွေမလို့ဧကအမှန်ကြည့်ဖောက်ထွင်းနိုင်တော့အစတတ်ကြီးရှိတာတော့ဒါမိဂ္ဂိတိကာဖောက်တဲ့ဆွဲတဲ့ကတ္တိကြီးရှိတဲ့ပညာဒီပညာနော်ဟုတ်ကဲ့ဒါမိဂ္ဂိတိကာလို့ပြ
ဘာလို့လဲခိုးတယ်မလို့ခိုးတာလည်းပြောတယ်ဒီရတဲ့တာရဏနဲ့ပြင်ပြပြီးတဲ့ကြားနဲ့ဖြစ်ပြီးတဲ့ကြားနဲ့တရားကြီးအဆောင်ရောက်နေရာနဲ့ပေါ်လာတော့ဝေဒစိမိုးကြီးဖြစ်ဆိုတဲ့ကြားကြီးကြားရတယ်အခုမိုးရတာဖြစ်တဲ့မိုးကြီးကတရားနဲ့လက်နဲ့မိုးကြီးဖြစ်လို့မှတ်နေတယ်နော်ဟုတ်ကဲ့ဒါကအပူနဲ့အေးကပฏิပက္ခအနေအချင်းဖြစ်ပြီးတော့တိုက်ပြလာတဲ့သဘာဝဒါမိုးကြီးကိုပြီးတော့ဆက်ဖြစ်တာပေါ့ဒီနေ့အိမ်ထုတ်တဲ့ဓာတ်ကြီးရှိတော့ဟုတ်ကဲ့အခုဆက်ပြီးတော့မိသားတယ်မဟုတ်လားတိုက်ပါဒီလိုရတယ်ဟိုနဲ့အပူနဲ့အေးနဲ့ဓာတ်ကြီးနဲ့တမ်းမှာသွားတိုက်ပြီးတော့မတက်ရင်တက်ချင်းဆိုတော့အပေါ်မှာလောရကြီးကတန်တန်ကျေပြတ်ပြီးတော့အေးအားကြီးကမပြတ်တန်တန်ကြီးမရဲ့အင်အားတစ်ခုတိုက်လို့အပူကနဲ့အေးကတိုက်ရင်ပฏิပက္ခဝိရိကဆန်းကျင်တဲ့ဓာတ်ဖြစ်ခြင်းကြောင့်အဲဒီလိုမိသားတိုက်ပြီးပြောပါဟုတ်ပါဘူးအခုဆက်ပြီးတော့မြင်မှုတော့မြင်မှုရတယ်အမှတောင်းရဆက်ဖြစ်တာတဲ့အပူတိုက်အေးတာနော်ဟုတ်ကဲ့ဒါတော့ဒီဘုရားပြည့်ခြင်းသူတက်လိုက်တဲ့ဆိုအပူနဲ့အေးတိုက်တော့ဘုရားနာကြားရတယ်ဟုတ်ကဲ့ဒီဒါပထဝီချင်းတက်တယ်ဟုတ်ကဲ့အဲ့ဒါပြင်းထန်နေခြင်းအဲ့ဒါပြင်းထန်ပထဝီတက်လိုက်တာဘယ်ဖြစ်သွားလဲဆိုတော့ဒီကုနာရဲ့မတည့်တဲ့သံတပတ်တက်လိုက်ရင်ဒီပွင့်ပါဘူးလားပွင့်ပါအဲ့ဒါဆက်လက်တဲ့ပေါ်လို့ကနော်ဟုတ်ကဲ့အဲ့ဒါကိုမိုးကြီးဖြစ်တယ်မိုးကြီးဖြစ်တယ်နဲ့ဟိုကတော့ဒါလွန်ပြီးတော့တိုက်ခိုက်ပြီးတော့ဖြစ်လာတဲ့သဘာဝအတိုင်းဆက်ဖြစ်လာတဲ့သဘာဝဒီသူ့ချတိုက်ခိုက်ပြီးတော့ကျိုးပဲကုန်းလေးကြီးကုန်တော့အမလေးမိုးကြီးဖြစ်တယ်မိုးကြီးဖြစ်တယ်ဒီလိုလာဘူးကနော်ဟုတ်ကဲ့ဟိုတာရဏနဲ့တန်ရနေတဲ့တရားရင်းဘုရားရောက်တော့တရားရင်းရဲ့အဆောင်အယောင်တရားကြီးဝဇီရာဟုရာဆိုတော့ဝရဇိမိုးကျစ်လက်လက်ကြီးဆိုတာဒါမျိုးဟုတ်ကဲ့နောက်ဟုတ်ကဲ့ယူဇရာအားဖြင့်အမနာကြီးမားတဲ့တောက်တောင်ကြောက်သေးကြီးကြီးတဲ့တရားရဲ့ဝရဇိလက်နဲ့ပြည့်ပုံနဲ့ကြည့်ရတယ်ပြတ်တာပေါ့နော်ဟုတ်ကဲ့အဲ့ဒါကဝရဇိခေါ်တယ်ဝရဇိလက်နဲ့တဲ့တရားနဲ့လက်နဲ့တရားနဲ့လက်ဝရဇိလက်နဲ့မိုးကျစ်အဲ့ဒါကဝရဇိအစ်စ်အဲ့ဒီအစ်စ်တန်ကြတော့ဒီကနေ့အပြည့်ကြီးမားတဲ့တောက်တောင်ကြောက်ခကြီးတဲ့ပုံပုံချင်းရဲ့ကိုယ်ဒီကနေ့နဲ့ကျိုးပြနေတယ်ရောတိုက်တော့ဖြစ်တဲ့လက်နဲ့ဒီပေါ့နော်ဟုတ်ကဲ့တိုက်ရဖြစ်တဲ့လက်အဲ့ဒါနဲ့ဆက်လို့ရှိတယ်အဲ့ဒါကြီးအဲ့ဒါဟုတ်ကဲ့အဲ့ဒီဝိဇ္ဇာလက်နဲ့မိုးကျစ်ဟာဒီနာမျိုးဆောင်တောက်တောင်ကြောက်ခကြီးတွေရွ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 ဝဝတွဲနိုင်တော့အစွမ်းတတ်ပြီးရှိစီတဲ့တိုက်ခုဘယ်လိုစက်ကဒုတိအနေရကိုစိုးရထားတဲ့ရုပ်တို့နာမ်တို့ခန္ဓာတို့အခုမင်းတို့တတ်တဲ့လူနာလာလို့ပေါ့ကွယ်ဘယ်လိုနည်းနဲ့ဒေပြအောင်ပရမဏုကြီးဆိုတဲ့ကလစီလေးပြအောင်တနည်းသဘောနဲ့ပုဒ်တူရောက်သွားကိုယ်စိတ်မပြနိုင်ဘူးတဲ့ရှင်းဖို့မပြနိုင်ဘူးတဲ့မှန်အောင်မပြနိုင်ဘူးနားလေဟုတ်ကဲ့အခုလည်းဒါချင်းရှင်းပါခုနကဒီကအားဖြင့်မြေမားတဲ့စက်တော်တဲ့ခရီးတဲ့ပုံပုံချင်းကြီးပြောခွင့်တာပေါ့ခွဲလိုက်ပါဝေဒမူဘူးကျတဲ့ဟုတ်ကဲ့အခုဒီကျတဲ့နိုင်ငံကအခုနကပြောပရမဏုကြီးရောက်သွားကလပ်နဲ့ကလပ်မောအနေနဲ့သဘောလေးဆိုင်သွားတော့မချင်နိုင်တော့လည်းမဖက်နိုင်ဘူးပေါ့မစိတ်တော့ဘူးမစိတ်နိုင်အခုဒီဝိပဿနာပညာဆိုတဲ့အဲ့ဒီဉာဏ်ကမှသိနေတယ်ဒီကပညာကိုနော်ဟုတ်ကဲ့ဒါလည်းမိမိကဒီကနေ့မျိုးဆောက်ရတော့တက်သေးကြီးကိုကျိုးရရဲ့ဘုရားခေါ်တဲ့ဝရဇိမိုးကြီးဆက်တဲ့ထက်ရလုံကျဲတဲ့ပြင်ကျုပ်ခင်းတဲ့ခန္ဓာကိုယ်ကိုမလွဲအမှအေကံတိဖောက်ထွန်းနိုင်တော့အစွမ်းကတိရှိတာတော့မိမိကပညာတနည်းဝိပဿနာပညာတနည်းမဲ့ပညာဒါလေဟုတ်ကဲ့ဆရာအဲ့ဒီပညာကကိုယ်နေနေတယ်ဒါလည်းဝရဇိမိုးကြီးဆက်တဲ့ထက်ရလုံကျဲတဲ့ပြင်ဆိုတော့ဝရဇိမိုးကြီးဆက်တဲ့အစာရောင်းကြတာဆက်စနေတဲ့ပါခြင်းနဲ့ပါဘူးလားသာပါလေဆရာဘယ်လောက်ကြီးတဲ့ပညာလေးဝရဇိလက်တဲ့ကြီးရဒီကရာကိုကြီးမားတဲ့တောက်တောင်တက်ခွဲကြီးဒီကိုယ်နိုင်စိတ်နိုင်သိနိုင်တဲ့ဆူရတဲ့ရုပ်ထဲနိုင်တဲ့ခန္ဓာကြီးကြတော့အခုလိုဒုတိယအသိဉာဏ်မျိုးကြောင့်ကိုယ်နိုင်တဲ့စိတ်နိုင်တဲ့အကြောင်းကမရှိပါပဲလားသိကြလားသင်ရှားရတယ်ဒီကကဘုဒ္ဓကြီးကယူနာမြင့်ဆောင်တောက်တောင်တက်ခွဲကြီးဒီကိုရေးရဲရဲဘုရားကိုယ်နိုင်တော့ဝရဇိမိုးကြီးဆက်တဲ့ထက်မြက်လုံကျဲဖြစ်ရုပ်ထဲနိုင်တဲ့ခန္ဓာကိုယ်တွေကိုမလွဲဧကအမှန်တည်းဖောက်ထွန်းနိုင်တော့အစွမ်းရှိကြတော့ဟုတ်ကဲ့ဆရာဒါလည်းဟုတ်ပြီလားဒုက္ခကိယသာမဏိယဒုက္ခကိယသာမဏိယနိဗ္ဗာန်လမ်းလို့တဏ္ဍဆောင်ရောက်
ဒုက္ခခံပြီးကျင်းရစကနိဗ္ဗာန်တို့တန်းတန်းဆက်ရောက်ရောက်စီနိုင်တော့အစွမ်းတတ်ပြီးရှိတာတော့ဒါလည်းမဟုတ်ပါဘူးလေယူခဲ့နိုင်ရင်ခွဲကြတာမဟုတ်ပါဘူးစိတ်ကြတာမဟုတ်ပါဘူးဘာလို့ဆိုတော့ဒုက္ခခံပြီးကျင်းရစကခေါ်တဲ့နိဗ္ဗာန်ကိုလည်းရောက်စီနိုင်တဲ့အစွမ်းတတ်ပြီးရှိတာဒီဟောဒါလည်းဆိုတော့နော်ဟုတ်ကဲ့ဆရာနိဗ္ဗာန်ကိုလည်းလမ်းပေါ်ကိုရောက်ပို့နိုင်တယ်ဒါနဲ့ဆိုလို့ရောင်းနေဒုက္ခကြီးရတာမိဟုတ်လားဟုတ်ပါလားတဏှာမဖတ်ကျင်းရစကားခေါ်တဲ့နိဗ္ဗာန်ကိုလည်းရောက်စေနိုင်တဲ့အစွမ်းကရှိတာဒီဟောဒါနဲ့ဆိုတော့ဟုတ်ကဲ့ဆရာနိဗ္ဗာန်ကိုလည်းလမ်းပေါ်ကိုရောက်ပို့နိုင်တယ်ဒါနဲ့ဆိုလို့ရောင်းနေဒုက္ခကြီးရတာမိဟုတ်လားဟုတ်ပါလားတဏှာမဖတ်ပြန်မှန်မှန်ကန်ကန်ပညာရဝိပဿနာပညာအထူးဖြင့်ဝါဒပညာအထူးဖြင့်မဟာနာကတော့ပြည့်စုံနေတော့ဒုလောက်ဖြင့်ညအင်းကြည့်ဖို့ပုဂ္ဂိုလ်မျိုးအခုဒီနေ့တော့သိကြရတယ်ဒုတိယပညာဒုတိယအမှုပညာကြရောဟုတ်ကဲ့ဗျ။ဒီကတော့ခန္ဓာတော်တိတိကျကျပရမအတ္တအဖြစ်ကိုယ်စိတ်ရှင်းမှပြီးတော့လုံးဝပုဂ္ဂိုလ်တော်ငါသူရောက်ကြလို့သမုတ်ကိုနေနေတာကအကောင်အထည်ကြီးအနေအချင်းပြရနေနေတာကပရမမြုပ်ယူလုံးလေးညမှာအတေးအလုံးအခဲရရကြာခုလို့မရဘူး။ဒါဆိုမှဒီပေါင်းစုဖြစ်ပေါ်နေတဲ့ဒိဋ္ဌာန်ဓမ္မပေါ်တဲ့ခန္ဓာငါးပါးတရားကြီးဒီလိုပြီးတော့အကောင်အထည်ကြီးပြပုဂ္ဂိုလ်တော်ကြီးပြယောက်ျားမိန်းမကြီးပြအဖြစ်ပြအနန္တကြီးပြရောက်လာရောက်ပါလေဒီအဲ့ဒီနေရာခေါ်လို့လေနော်ဟုတ်ကဲ့ဆရာဒါကြောင့်ပညာဝိပဿနာပညာအထူးနဲ့မှန်မှန်တော့ပြည့်စုံနေတော့ဘုရားရှင်ဉာဏ်အင်းကြည့်ဖို့ပုဂ္ဂိုလ်မျိုးကြီးဒီဉာဏ်ကြီးရတဲ့ပုဂ္ဂိုလ်ဒုပါလာပြည့်ဒီတော့ဒုပါလာပညာမှန်မှန်တော့နော်ဟုတ်ကဲ့ပညာရဝိပဿနာပညာအထူးဖြင့်ဝါရခုပြရတော့ပညာဉာဏ်အထူးနဲ့မှန်မှန်တော့ပြည့်စုံနေတော့ဘုရားရှင်ဉာဏ်အင်းကြည့်ဖို့ပုဂ္ဂိုလ်မျိုးကြီးပါရဒုပါဘာဝရဆရာဟုတ်ကဲ့အကုန်လုံးအကုန်လုံးကိုတော့အဲ့ဒါဒီပါလိအကုန်ကြောက်ရတယ်အဲ့ဒါကြုံချမ်းလို့တတိယတတိယဘောဟုတ်ကဲ့ဒီဟုတ်ဆိုအကုန်ပါတော့နော်ဟုတ်ကဲ့ဒီပညာနဲ့ပြည့်စုံနေပညာမှန်မှန်တော့နော်ဟုတ်ကဲ့ဒီလိုပြောလို့ဘောဝိရိမိုးကျဆက်တဲ့ဉာဏ်နဲ့လက်နဲ့တဲ့ပေါ်ပြီးတော့အစာရင်းနဲ့တော့ပြင့်ထန်ပါလေဘာဖြစ်လို့အကျင့်ဒီနန္ဒီခန္ဓာကိုခွဲစိတ်ချေးမွပြရတာအကုန်လုံးအတုံးလုံးကအကောင်အထည်အကြည့်ကြကနေပြောက်ပြီးတော့သဘောလေးရောက်အောင်သိသွားတာလို့ဒါလည်းပြောရစီစံရှိတော့ဒါမှမလားဟုတ်ပါလားဒါလေးကြီးကဒါလေးလားအခုအဲ့ဒီအပြီးရလာပြီးတဲ့ဒီတိုင်းနဲ့ဒုလူစုပြီးဆွေးရောက်ကြတော့ဆိုတော့နိဗ္ဗာန်ကိုတန်းတန်းဆောင်ရောက်စီနိုင်တဲ့လမ်းပေါ်ရောက်ပြီဒါမှမလားဟုတ်ကဲ့အဲ့ဒီပညာနဲ့ပြည့်စုံနေလို့ဆိုလို့လေနော်ဟုတ်ကဲ့ဒါကြီးဒီပညာနဲ့ပြည့်စုံနေတဲ့အချိန်မှာဒုလူစုပါကြလားပါတယ်တို့လားဟုတ်ကဲ့ပါတော့ပါပါတယ်အဲ့ဒီလူတွေဘာခေါ်လဲဆိုတော့ငါကြထားတဲ့ဒီဘဝမှာမညာပညာရပြီးစိတ်တောင်းဝင်ပုဂ္ဂိုလ်တွေပါကြလားဟုတ်ဟုတ်ဒီဘဝမှာမညာပညာမရနိုင်ဘူးဆိုတဲ့ပုဂ္ဂိုလ်တွေပါကြလားဒါမှလည်းအဘဘပုဂ္ဂိုလ်နှမျိုးနဲ့ကြားရဆွဲလိုက်နော်ဟုတ်ကဲ့ဒါကြောင့်ပညာရဝိပဿနာပညာအထူးနဲ့ဝါရခုပြထားတော့ပညာအထူးနဲ့အမှန်တရားတော့ပြည့်စုံလေတော့မဲ့ဘုရားရှင်ဉာဏ်အင်းကြည့်ပုဂ္ဂိုလ်မျိုးသာတော့ယခုဘဝပြည့်စုံခန္ဓာထိုက်ထိုက်ရတဲ့ကျွတ်တဲ့ပုဂ္ဂိုလ်ပါလိမ့်ခုဘဝမှာထိုက်တဲ့နဲ့ကျွတ်တဲ့ဘာသာပုဂ္ဂိုလ်တဲ့ဟုတ်ကဲ့ဒါလည်းငါမျိုးတို့ရောက်အောင်ပို့နိုင်ဘူးညာနော်ဟုတ်ကဲ့လည်းလည်းဆုံးဒီဘဝမျိုးကျွတ်တဲ့ပုဂ္ဂိုလ်သူတို့ဆိုတော့ဟုတ်ပါပြီဒီညာနဲ့ပြည့်စုံရင်ဒီဘဝမှာမရပညာရတဲ့ပုဂ္ဂိုလ်ဟုတ်ကဲ့ဟုတ်ကဲ့ဒီတိုင်းတော့ပါပြီဒါလည်းဘယ်နဲ့လို့ပို့ပါကိုရတဲ့နဲ့ကိုရထပ်ပြီးတော့ဟိုနတ်ပြည်အောင်ပို့ပြီးရနော်ဟုတ်ကဲ့ဒါကြီးဒီသိတဲ့တာပုဂ္ဂိုလ်စိတ်ထိုးကြည့်လိုက်တော့ကဘယ်လိုနေတော့ဟာသူတို့ပြောဒီတက်တာကြီးအယူရှင်းသွားတဲ့သင်္ဃာဆိုတမားကြီးညာအမြင်မှန်ရပုဂ္ဂလကတ္တအတ္တကြီးရတဲ့အကုန်ရှင်းလင်းဒုက္ခနာမောခန္ဓာဘောသဘောနဲ့တက်တဲ့ကိစ္စအတိတ်ရတာသိရခြင်းကစတယ်တက်ကဒုတိတမန်ဂရာလို့သိတဲ့ရှင်းမှန်တယ်အယူဆိုးကြီးတော့ဆိုတော့ထိုးလိုက်ပြီးဖြည့်စည်းလိုက်ပြီးခွာလိုက်အခုတော့သွားသွားပြီးရှင်းသွားပြီးတော့ဉာဏ်နဲ့မှပြောပါဇက်ကတော့
ပြောပါပဲမကြပြောတာအဓိကဟုတ်ပါဘူးနော်ဟုတ်ကဲ့မကြပြောတာအဓိကဟုတ်ပါဘူးဒီအသိဉာဏ်နဲ့ကြက်သားထားဖို့နားလည်ထားဖို့အရေးကြီးပါလေဒီပညာရှင်းပေါ့နော်ရှင်းပါဒီဒါကဒိဋ္ဌိကပညာခေါ်ထားတဲ့တတိဒိဋ္ဌိကသာမတိပညာလို့ခေါ်ထားတဲ့ပညာနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တွေဖြစ်ခြင်းကြောင့်ဒီဘဝမှာတော့ဖြင့်မုတ်ချက်ဘယ်ညာပညာရတဲ့ပုဂ္ဂိုလ်တွေဘောအောင်ကြောင်းပါနော်ဟုတ်ကဲ့အာဇိကမကောင်းကောင်းပါပြီအာဇိကကောင်းတော့တခါသူများပြန်ပြီးချိန်ထိုးကြအောင်ကောင်းပြီ၎င်းစိတ်ဓာတ်တည်းအယူကြီးစူစင်သွားတဲ့ပုဂ္ဂိုလ်ရဲ့အသိဉာဏ်နဲ့ဘယ်လိုပေါ်လာလဲတခါပြန်ပြောင်းအေးပြီးပါပြန်ချိန်ထိုးပါအခုအသိဉာဏ်ကြက်သားပေါ်တော့ချိန်ထိုးပြီးပါပြီနော်ဟုတ်ကဲ့အားထုတ်ဒီပညာနဲ့ပြည့်စုံတဲ့ဒီပညာနဲ့ပြည့်စုံတဲ့ဆိုတော့တို့ဘာပုဂ္ဂိုလ်ခေရတယ်ဒါကြတဲ့ပုရိသေဣတိပါဠိတော်ဟောသွားတဲ့စကားဒါရဲ့အသေးပဲသင်ကြားကြအကြောင်းရှိကိုယ်ကောက်ကြည်ကြလည်းရှိပါတော်တော်ကြည်ကြလည်းဆိုကြိုက်တယ်ဒီယူပါလားဒေသနာနဲ့ကွန်ပါကြိုက်ပြီးတော့လဲချိန်ကြိုက်ပြီးတော့လဲအကြိုက်ကြားတယ်တို့မြင်ထားတဲ့အသိဉာဏ်နဲ့ဒါတော့မလားဟုတ်ပါတယ်ဒါကောင်းပါပြီနောက်တစ်ချက်ဒါကချိန်ထိုးကြည့်တော့ဘယ်လိုထိုးကောင်းပြီစက်ကတည်းကအယူဆိုးကြီးလုံးဝကျင့်ရှင်းသွားတဲ့ပုဂ္ဂိုလ်ဣဇ္ဇတာကဏ္ဍဘယ်လိုဖြစ်တယ်လဲသောကပြောထားတဲ့အမေမွေးတွေကပါလာတယ်တဏ္ဍာလုံးကပါလာတယ်လောဘအစုပုံကြီးဒေါသအစုပုံကြီးမောဟအစုပုံကြီးအဲ့ဒီအစုပုံကြီးနဲ့တဝက်တစ်စိတ်နဲ့ပြည့်ကောင်းနေလားရော့သွားတယ်လားကျိုးသွားတယ်လားဒါသိစီဟာဟောစင်ရီယာကပလင်ကအတရားကြိုက်ဒေါသရဲ့စဒီလိုကကြက်ပြီးပြင်းပြီးဒေါသအပြည့်ရှိဘယ်လိုလဲတက္ကဒိဋ္ဌိကမြောက်ပြီးပြီလေတဲ့ဒီတက္ကဒိဋ္ဌိအယူမှားကြီးအမိတွေကတဟဲ့ပြပြီးတော့အဟုတ်မှပြီးတော့မာမကလည်းပြက်ပြပြီးတော့ဒီလိုအသက်မွေးကြောင်းဒီပွားရေးစီးပွားရေးဆိုတဲ့အတရားတွေရှားတဲ့ကိုယ်တဲ့နေရာအာဇိယဟိတုအသက်တစ်ချောင်းဝတ်တဲ့အတရားတွေရှားတဲ့ကိုယ်တဲ့နေရာတမန်လောကဝိသမလောကနှမျိုးကပြောကြထားတဲ့အမြက်ကတမန်လောကတရားတော်နည်းနဲ့တွေ့လေဒီလိုထားဝိသမလောကမှာတရားတော်နည်းနဲ့တွေ့လေဒီလိုထားဒါတော့ဟုတ်ပါလေဒါရမတရားတော်ကြီးဆိုတာကာယကအတရားကြီးဝစီကအတရားကြီးကာယကအနည်းဆိုခိုးတယ်လိုက်တယ်လူတယ်တိုက်တယ်ဒါမလားဟုတ်ပါတယ်ဝစီကအနည်းကတော့လိမ့်တယ်ညာတယ်ပြည့်ပါကြီးတယ်ကာယကနဲ့ဝစီကနဲ့သူတို့လည်းတို့ကိုယ်တော်ကဒီအန္တပုရိသေဘဝတော်မှာတော့ငါ့ကိုငါပုဂ္ဂိုလ်တရားဟုတ်တယ်ယုံကြည်တယ်ဆိုတော့ငါပြီးတာရှင်မြတ်ကြီးတားများတယ်ကွာအကုန်လုံးပုဂ္ဂိုလ်တရားတွေဆိုပြီးတော့ငါချမ်းသာဖို့ငါကြည်ကြည်ချမ်းသာဖို့ငါပြီးတာချမ်းသာဖို့ငါတန်းပြချမ်းသာဖို့ဆိုတဲ့အတရားတွေငါကြီးရချတဲ့တရားမှာလို့မြတ်တော်ရဲ့မြတ်ကိုရမလို့ပါတချို့လည်းမြတ်တော်ရဲ့ကြီးကြီးမြတ်ကိုကြသိနေတာနော်ဟုတ်ကဲ့ဘုရားရာဖြေတောင်းပြီးမြတ်ကိုလည်းသောတာကြားရဘုရားရာဖြေတောင်းပြီးဘုရားကြီးဖြေတောင်းပြီးကြားရကြားရအားတခါပြောလို့ဘယ်လိုကြာဘယ်လိုတော့မသိဆရာကြီးဆက်ရလောက်ကြပါဆိုတော့ငါတခါပြောလို့ဟုတ်လားဟုတ်ပါပြီဟုတ်သူကြရတာတရားရဲ့လူကြောက်လို့တာပေါ့ဟုတ်ပါတယ်ဒီဒါဘုရားကြီးဖြေတောင်းပြီးအရွက်တောင်းပြီးတဲ့နော်ဟုတ်ကဲ့အဲ့ဒီလိုလေကွာဒါတို့ဒီလားလုံုံလို့တာလို့ဘယ်လိုမဖြစ်တဲ့ကိစ္စတွေကွာလူမမြင်တော့သင်လို့တာပဲလူမြင်တဲ့နေ့မှာရှောင်တော့ပါနော်ဟုတ်ပါတယ်ဒီဒါကြောင့်ငါးပါးဒီလားထိပ်ပြီးဆိုတာတတ်တယ်ကထိပ်ပြီးကိုအစိုးရကျူးကြတဲ့အတိုင်းလိုက်နိုင်ရင်လိုက်တာတော့ကြီးရတာပေါ့ကွာဒါကြီးရဲ့အမြဲတည်းကတော့သူ့ကိုဒီတရားမမြင်တော့နော်ဟုတ်ကဲ့ဒါတို့မြင်ကတော့ဒီတရားကိုလူတိုင်းမြင်သွားရင်ငါးပါးဒီလားဒီနေ့ဆိုအပြည့်လက်ွက်ရလို့ပါဟောဒီကာဒီခန္ဓာလည်းထားရမလို့အောင်နော်ဟုတ်ကဲ့ငါမြင်တာလေထားရမလို့အောင်အဲလိုမလို့လဲဒီတစ်ချက်ကိုပဲဒီတမန်တော်နဲ့ဝိသမလောဘလောဘမမျိုးစရှိတဲ့နေ့ကလောဘအစုပုံကြီးဒီတရားမြင်တဲ့အချိန်ကစပြိုးပွဲသွားပြီဆိုတော့ဒီကောဒီတရားတွေနဲ့ဝိသမလောဘအလုံးမလို့တော့နော်ဟုတ်ကဲ့ငါရဲ့ကြီးပွားတော့ချမ်းသာကြောင့်ဆိုတဲ့အတရားကြီးပုဂ္ဂလကတ္တအတ္တကြီးကယုံကြည်တဲ့အတရားကြီးဝိသမလောဘမတရားတော်ရှာပြီးခြင်းဆိုတဲ့အလုပ်ကိုဘယ်တော့မလုပ်နော်ဟုတ်ကဲ့ဘယ်တော့မလုပ်တရားတော်ရှာပြီးခြင်းနဲ့ရှာပြီးတော့ပဲတရားတော်ရှာပြီးခြင်းနဲ့ရရလက်လက်ပါတာငါလူချင်းတို့ငါတဲ့ငါမွေးမယ်ရုပ်ရည်တင်းနေဆုံးသက်ဘာလို့ငါဆိုရပြတဲ့ဒီအသိဉာဏ်နဲ့ဝိပဿနာသမာဓိဉာဏ်နဲ့ရရောသမာဓိဉာဏ်တော့တွက်လိုက်တော့ဝိသမလောဘဆိုတဲ့လောဘစေတသိက်စေနာဇောရိယခံသွားပြီးဆောက်သွားပြီးထုတ်သွားပြီးပြုတ်သွားပြီးဒီလိုကဆောက်သွားပြီးနော်
ဟုတ်ကဲ့သူမှမရှိတော့ပဲလေဒီစေတနာလေးပေါ်ပေါ်နေလို့သူ့ကာယကံမြောက်ဝစီကံမြောက်သုံးကျူးနေတာပေါ့ဒီအမှုတရားလေးမကင်းလို့ပေါ့ပရိယုဒ္ဓနာဖြစ်ပရိယုဒ္ဓနာရှိလို့ဝိတိမဖြစ်တာပေါ့လုံးမဟုတ်လားဟုတ်ပါဘူးကိလေသာသုံးကျူးသုံးစားရိုးဒီလေးရှိလို့အညွန့်တော်လေးပေါက်တာပေါ့အညွန့်တော်လေးပေါက်လို့အကန့်အသတ်ဖြစ်တာပေါ့အခုတော့ဒီအမှုတရားလေးကစကြတယ်ဝိသမလောကဖြစ်စီတတ်တယ်လူကြီးနဲ့လေးနဲ့ညာကြီးနဲ့ခိုးနဲ့တိုက်နဲ့တိုက်နဲ့ဖြတ်နဲ့ငါရကြီးစရဆိုတဲ့ဒီလိုစေနာဝိသမလောကမတရားလုံးအချင်းလူချင်းနဲ့ဆိုတဲ့လောကကြီးကိုစေတသိက်စေနာလေးကဒီဘက်ရဲ့သဏ္ဍာန်သမာဓိပညာအမြင်မှာရတယ်ထုတ်သွားပြီတဲ့ဘုရားကသမာဓိပညာတတ်နော်ဟုတ်ကဲ့သောတာပန်ကြတော့သောတာပန်လည်းဒီသောတာပန်ဒီမဉ္ဇဏတတ်လို့ဘယ်တော့လို့အသက်အလေးခံနေဝိသမလောကအနိယာဖြစ်ဒုရကြီးကအနိယာဖြစ်အသက်မမွေးပါဘူးသောတာပန်ကြရဲ့ရောဟုတ်လားဟုတ်ကဲ့ဒီလိုရတဲ့ဒီသမာဓိပညာရတဲ့ဒီကုဒီကလနာပုရိသေခေါ်တဲ့ပုဂ္ဂိုလ်ကြီးကုလဘေတော်ခေါ်တဲ့ပုဂ္ဂိုလ်ကြီးဒီလိုပါပဲတဲ့ဒီသမာဓိပညာရနေတဲ့ဒီတိုင်းနဲ့အဲဒီလိုဆိုတော့သမာလောကဝိသမလောကသောတော်ကစုပုံထားတဲ့အပုံကြီးကဝိသမလောကပြုတ်ကြတယ်ဆိုတော့တခါတည်းမဟုတ်လားတွေ့တော့အတွဲပုံသွားတယ်နော်ဟုတ်ကဲ့ဒီညာရဲ့လောကတူရဲ့ကျိုးရေပြောပါလားဟုတ်ပါလားဒါလောကအစုပုံကျိုးပုံဒီလိုဖြစ်ရတိုင်ဟူလားဒီပုဂ္ဂလမတ္တအတ္တစီဝသက်ကဒိဋ္ဌိအယူကြီးရှိတုန်းကတော့ငါရှားအားဖွေအားလောကတရားရှိတယ်ငါလူရဲတယ်တန်ရဲတယ်တိုင်ရဲတယ်ဆဲရဲတယ်လူရဲတယ်တိုင်ရဲတယ်လူရဲတယ်ညာရဲအခုတော့ဒီသက်ကဒိဋ္ဌိငါအထင်မှားပြီးမြင်မှတော့ဒါကြီးအာရုံကြီးလို့ခုတော့ရှိရရှိတယ်ဟုတ်မှာဘူးပဲအဘောရတက်တဲ့ဆိုတော့ရုပ်ပြနေတဲ့ခန္ဓာငါးပါးလည်းရှိကြတယ်လို့ပြီးလို့ပြီးရောသိတဲ့တွေကိုပြောကြတယ်နော်ဟုတ်ကဲ့မတရားတဲ့အလုပ်တွေဘယ်တော့မှငါလုပ်တော့ဘူးလုပ်ချင်သေးမရှိဘူး။ငါလက်ပြပြဒါမျက်ကိုယ်တို့တွေမြင်တာနော်နှိုင်းစာကြည့်ခိုးလိုက်မလား။လေမရအဖြစ်ပေါ်လာတော့ပြောတော့အင်တာနက်ဖြစ်လက်ဖြစ်တယ်ရှင်းလက်ရှင်းလာတယ်ဆိုတော့ကျတော့အားကြည့်ပြီးတော့အိမ်ကြီးကလည်းဒီလိုရှိရကြတယ်ဗျာ။ဒီနေ့အားရဘူးပေါ့နော်။ဟုတ်ကဲ့အတူလူများချမ်းသာဖို့ကြိုးရဖို့ဆန်းရဲတာလည်းနေဖို့စားနေဖို့ဝင်နေဖို့ဒါကြလည်းဒီလေကိုယ်အိမ်လူရှိကြတယ်ဆိုတော့အိမ်လူပေါ်အားတည်းပြည့်ပြီးတော့ရှာမရှာမပြုချမ်းသာမချမ်းသာရဲ့အောက်တက်တက်နိုင်နေတို့အသက်ကြီးကြီးလာတော့မဲ့တို့အနေကကျင်းတော့လာလို့ရှိရင်ဒါလူတော့ကမကောင်းဘူးကရှာနေလို့ဒီဝါလေးကျူးတာကရှာမရှာရဲတဲ့ကိုရဲတယ်ရှာခြင်းနဲ့စိတ်တက်တဲ့တခွားပေါ်တယ်ရှာလဲရှာတယ်လူတွေအားသိနော်ဟုတ်ကဲ့လူရဲတဲ့အားရှိဒီကိုရရတာဆိုရင်တို့လူများချမ်းသာလို့ဆိုတဲ့အရာကြီးအိမ်ကြီးလည်းထိုက်ရတယ်ရောယောက်ျားကြီးလည်းထိုက်ရတယ်သူတို့လည်းဒီစိတ်ကြီးရှိပါလေသိကြည့်တော့ကွာဒီလိုနဲ့ညာသိကြည့်တော့စိတ်ကလည်းမင်းကပြီးယောက်ျားတော်တဲ့ကြံတဲ့အချိန်ကစကျန်တဲ့ဘာသမီးများတော့အလိုလိုစိတ်ကကြာရှင်းသွားဘာလို့ခေကြည့်တာနဲ့ပြောမချမ်းသာဘုရားကဖေးရတဲ့နဲ့ပြရလို့ဒီလိုတော့သူအိမ်ကြီးတော့ရှားအဖူရဲ့လိုရတယ်ရှိတာပေါ့အခုလည်းဖြစ်နေကြတော့ဒုက္ခထိုင်းလက်တိုင်းမှန်ပြီးစားလုပ်ချင်ပါဘူးရှားကြမှာဒီမရှိရရှားခြင်းနဲ့စိတ်ကိုခြင်းနဲ့စိတ်လုပ်ချင်ကြခြင်းနဲ့စိတ်ကြီးလည်းမရှိပါဘူးရော့ကြလို့ရော့မှာပေါ်တော့သူအမိကိုအားထားနေတဲ့အားထားမှုပြောတော့ပြုတ်သွားတယ်မလားဟုတ်ပါဘူးလူကြီးကြည့်ပါဟုတ်လားမလဲငါရောဘယ်တော့မှအင်တိုက်အားနေစုံမရတဲ့သင်္ချာရှိတော့မှလည်းမလုပ်ဘူးဆိုတာမှတ်အဲ့လိုတော့လုပ်ပါလိမ့်မယ်နောက်တော့အသိဆိုင်တဲ့လူကြကြည့်ကြလိမ့်နော်ဟုတ်ကဲ့ကြည့်ကြတယ်ဒီလိုမှမဟုတ်ရင်ဖြင့်ကလင်တမယားဆိုတဲ့ပုဂ္ဂိုလ်ကြတယ်အမှန်တရားဖြစ်တဲ့အိန္ဒိပစ္စည်းသွားရင်လက်မှန်ချရှားခြင်းနဲ့တော်တော်ပြောတော့ဝိသမလောဘလမလောဘအကုန်လုံးပုံပြဒါတရားကတည်းကပြောတော့ဟိုဖြစ်ပုံကြီးကပြောတာတူလုံးနော်ဟုတ်ကဲ့ဘာကြည့်လို့လဲပြီးတော့သူအမှန်အားထားတဲ့ဖြစ်တဲ့အိန္ဒိပစ္စည်းသွားလို့ရှားအားကိုရမရှိတော့ဘူးပြောမလားဟုတ်ပါဘူးဒါအိန္ဒိပစ္စည်းကသူအားထားတဲ့အိန္ဒိပစ္စည်းမှုပြတခါလည်းဒီလိုကြောက်လို့တဲ့ပုဂ္ဂိုလ်ပစ္စည်းကြတယ်လည်းအိန္ဒိကဘယ်လိုလဲအိန္ဒိအဖိုက်ပြမှာလဲကြီးနော်ဟုတ်ကဲ့တန်တန်ပြန်ခါးကြီးအေးခင်းအစပြီးတော့သဘောကလေးအစပြီးဖုံးကြီးလည်းမခါခြင်းမှန်ကြီးနေထိုင်မှန်တော့လုံးချင်တဲ့ကြံနေတဲ့မရှိဘာလို့ဟာလူကမရှိရင်ကျူးရဘူးဒီလိုလားနော်ဟုတ်ကဲ့ဒီအဲ့ဒါဘာဖြစ်လို့လဲဆိုတော့ဒီအင်းနာအားထားတဲ့အရှင်သခင်လျောက်ကြမရှိလို့ဟောအားထားတာပြုတ်သွားရင်ဒီလိုဖြစ်ဘယ်လိုမဟုတ်လားဟုတ်ပါဒီလိုဒုလူကြီးမှာလူရိုးဖြစ်လာတဲ့အချိန်ကစပြီးတော့
linh yere nhà yere lu yere khu yere ta yere sa yere ya ya a công ji yereဆိုတာဖတ်တော့သက္ကာဒိဋ္ဌိကြီးရှိထားလို့နော်ဟုတ်ကဲ့သက္ကာဒိဋ္ဌိကြီးအားထားနေလို့ယုံကြည်နေလို့ဒါကြီးရှိနေတာနဲ့လူရဲ့တည်းရှိနေတာအဲ့ဒါကြီးလည်းလုံးဝမရှိဘူးဒုလူကြီးတွေနဲ့ကွာရှင်းသွားပြီဟာလက်ကတည်းကအရင်တော့ငါပုဂ္ဂလတ္တအတ္တပြောငါကငါလူရဲ့ယောက်ျားလိုပုဂ္ဂိုလ်ပဲသရဝါပဲအတ္တလိကျန်လို့မှတ်တကယ်ကိုယုံကြည်တဲ့တကယ်ယုံကြည်လို့လည်းငါလူရဲ့တည်းရှားကိုရှိတာပေါ့အခုတော့ဒီချာကျိုးမှနန္ဒမတွေခန္ဓာငါးပါးပြေချာပြလိုက်တဲ့အခါကျလက်ကငဘောရှိတာပဲဒီမှာအကောင်တွေဒီရတနာအရာပုဂ္ဂလတ္တအတ္တပြောဘယ်ရှိလိမ့်မလဲလို့ဒီလိုကြောပြီးတဲ့အချိန်ကစခုနငါပြောတဲ့လူရဲ့တန်ရဲ့ဆိုတဲ့စေရနာတွေအကုန်ချုပ်အကုန်ပြုတ်မလုပ်တော့ဘူးတော်ပြီနော်ဟုတ်ကဲ့ဝိသမလောဘမတော်တော့လောဘအတရားတွေငါမရှာတော့ဘူးတရားတစ်ပြည့်ရှားဖို့လို့ရရဲ့ပစ္စည်းတွေကငါအတဲ့ငါဘူးရတယ်လောကဝိတရားတော့သူမပြတ်ပါဘူးငါလူကျိုးနဲ့မိဘနှစ်ပါးလည်းငါတို့ရဲ့လူကျိုးရမှာငါဒီကုန်းနဲ့တာမယာတာတိချွေံတဲ့နဲ့ငါတို့ရဲ့ဆက်သွားမှာပဲဒါကြီးတော့တရားတော်နည်းနဲ့ငါရှားပြီးဆက်ကုန်မယ်ငါလူဒီလည်းပြည်ပေါ်မတတ်နိုင်ဘူးမဟုတ်တဲ့အလုပ်တော့ငါမလုပ်တော့ဘူးဟောတာသူ့တာကြီးကအကုန်လုံးပြည့်စုံသွားတယ်ခေါ်နော်ဟုတ်ကဲ့အဲ့ဒါဒီလိုသိထိုးကြည့်အဲ့ဒါလေးသိထိုးလိုက်လို့ဒီအသိဉာဏ်ပေါ်တဲ့ချိန်ကငါသိတယ်လို့ယူပဲလက်ရှိဒီကံကြီးမရှိတော့ဘူးအရင်ကမဟုတ်တာဟုတ်တာဆိုတော့ငါသိတူတော့အခုတော့မဟုတ်တာတွေကိုငါမလို့ချင်တော့ခန္ဓာမစွန့်သေးတဲ့ကာလပါလို့လည်းမရှားဘူးဖြစ်တော့တရားတော်နီးလန်းဖြစ်တာလေငါရှားပူခြင်းနဲ့ဆိုတော့စေတနာတော့ငါကြံတော့တယ်ဆိုရင်ဟောတာလောဘခန္ဓာဆိုတဲ့လောအစုပုံကြီးတစ်ဝက်ကျိုးသွားပြီဒါဟုတ်ကဲ့အဲ့ဒီစိတ်ကလေးစိတ်ကလေးဒီချာစဉ်းစားကြည့်အဲ့ဒါချင်းခေါ်တယ်နောက်တော့ခါကြပါဦးမယ်ဒီအကူကပါဏာတတက္ကရာလာတဲ့သဘာဝလေးထုတ်ပြပါတက္ကရာဝါရအတရားရှိခုနော်ဟုတ်ကဲ့အဲ့ဒါလောကအစုပုံဆိုတဲ့ကိုယ်သံဃာကြတွေကပါလာတဲ့တပွားမှာနည်းနည်းလေးမှမပြူဘူးတော့မကွဲဘူးတော့အစုလိုက်ဆိုင်နဲ့အခဲလာတဲ့လောကအစုပုံကြီးခုတော့ချင်းပြူကွဲရပြီပေါ့ဘယ်လိုလဲဟုတ်ပါလားပဋ္ဌာပြီးကြတာဒီဒီနာမည်ရာကြီးတော့ပြူကွဲရပြီပေါ့ဘယ်ဘွားမှမကွဲရပါဘူးဘယ်ဘွားမှမပြူရပါဘူးအခုဒီသိဉာဏ်ရတဲ့အချိန်ကပြူပေါ့ကွဲပေါ့နော်ဟုတ်ကဲ့ပဋ္ဌာတလောဒေါရလာကြအရင်ကလည်းစေကောင်းလို့မခံလို့ဒီပြရနေရင်တော့ဒီခံပြီးလဲမှာနော်ဟုတ်ကဲ့ကိုလူတော့စီစီကြည့်တော့မခံဒါနဲ့ဓာတ်ရုပ်ကြီးရရောက်ကြည့်ရတဲ့ကြာရောက်တယ်ထောင်းကြတန်းကြလူတွေလူလောက်ကြရတယ်ပြောပါလားဟုတ်ပါလားဒါတပည့်နဲ့ပတ်တယ်ပုံပုံပြောတာကိုပြောရဆိုတဲ့တရားအမှန်တမ်းမှမှားရတဲ့အလုပ်တွေလုပ်တတ်တယ်ဆိုအိမ်မှာရှိကြတဲ့အတူနေဆိုလင်မရတာဒီနေ့မြတ်ကျန်တဲ့ဘွားစုလူပေါ့ကွာတခါကျတော့ဖြစ်တယ်မလားဖြစ်ပါရဲ့ဒီဖြစ်ကြတဲ့အခါမှာအဲ့ဒါလည်းခုနပြောတဲ့မမနာတရားတွေတရားတော့ခုနပြောတဲ့ဒိဋ္ဌိကိလေသာကြီးသင်္ခါရှိကြတဲ့အဟုတ်မှတ်တယ်အိမ်ကြီးမှလည်းအဟုတ်မှတ်တယ်ယောက်ျားလည်းအဟုတ်မှတ်ဒါတက်လာပြီးဆရာရှိတော့လူတွေတဲ့နည်းနည်းလေးကျေကောင်းကြီးခံပါဘူးအိမ်ကြီးမှလည်းလူတွေငါဥစ္စာပစ္စည်းနဲ့ငါရှိတဲ့လူနဲ့ငါရုပ်ယူပကားနဲ့ငါအလိမ္မာပညာနဲ့ဆိုတော့မငါတကြွယောက်ျားလည်းသိအောက်ကြပေးတာမို့လင်မယားတွေဖြစ်လာလားနော်ဟုတ်ကဲ့ယောက်ျားလည်းပြောတယ်ငါရှိတော့ဦးစီးလုပ်ပြီးတော့ငါရှားကိုကျွေးနေရတာဆိုတော့ငါအောက်ကြလည်းခံနေမှမလားဆိုတော့မငါတကြွဒါတွေ့တယ်တွေ့ကြတာလို့လင်မယားဖြစ်ပြီးတဲ့ဒီကျင်းနော်ဟုတ်ကဲ့အဲ့ဒီနေရာလေးတွေလည်းဘယ်လိုရှိလာလဲဆိုတော့ဒီတရားမြင်တယ်ဘယ်နဲ့ရှိလာလဲလို့အရင်ကတော့ယောက်ျားလည်းယောက်ျားမှန်တဲ့ပုံလေးအမြင့်ကျွေးရတော့မယ်ဘယ်လိုစိတ်ထဲမဆင်းမတိုက်တဲ့ခြင်းဖြစ်တော်ရုံလောက်ထားတာပေါ့စိတ်ထဲမဆင်းမလို့တချို့ယောက်ျားပြီးခေါတခါသမင်းဝဲရှိရပကံရောရိုက်ခွဲခဲ့ပြစ်ဒါမင်းကမရောက်လို့ကျိုးလို့နော်ဟုတ်ကဲ့ဒေါ်လာကြီးလာပြီဆိုဒေါ်လာကအနာကြကြကောင်းတယ်မိရကိုသိသိတတ်တယ်နော်ဟုတ်ကဲ့တချို့လူများကပြတာတခြားဘာဆိုင်မှုကလူများရောက်တာဒီခါနဲ့ဒီမှာရောက်ပေါ့ဟုတ်ပါဘူးအေရှိယာကပြောနေသင်ထားတဲ့ခုတ်လို့ခုတ်ဒီရတဲ့ကောင်ကြီးကြိုက်ကိုလို့ဆိုရမလားဟုတ်ပါဘူးအဲ့လိုလုပ်တတ်တယ်အဲ့ဒါဒေါ်လာကမိရသိသိတတ်တယ်တဲ့ဒီမှာလည်းမလို့ဘူးနော်ဟုတ်ကဲ့ကြောက်တယ်ကြောက်ပြီးဒေါ်လာကိုသူကြည့်နေမိရသိသိတယ်နော်ဟုတ်ကဲ့ဒါကြောင့်ကြောက်လာမယ်ပြောတာလေမရရရဖြစ်လာရင်ဒိဋ္ဌမရဝင်ယောက်ျားအိမ်ရှိတဲ့ခုနှစ်ကြီးခါဖတော့ပေါက်လိုက်ဘူးနော်ဟုတ်ကဲ့နှခါတော့ပေါက်ပြီးတော့ခုနှစ်ကြီးစားပြီးလေမရတဲ့ပြည့်စကားပြောအိမ်ကြီးထွက်ခုနှစ်ကြီးပြီးနော်ဟုတ်ကဲ့အဲ့ဒါနီးရဖြစ်ပြီးတဲ့သဘောကြီး
okay အဲ့ဒါလင်းနဲ့ဆန်းတဲ့သွားဆိုတော့တရားနဲ့တရားအစင်မပြေဘူးကပါတယ်လို့ခုနကတည်းကသက်ကတည်းကပြောက်ပြီးသူမာမနာပြည့်သွားဟုတ်လားဟုတ်ပါဒါကြလည်းယောက်ျားမာမနာမိန်းမလည်းမိန်းမမာမနာနဲ့အရှုံးမရှုံးယောက်ျားလည်းပဲအကျမ်းမှမရှိသေးဘူးသူတို့သင်္ကာနဲ့ဟာကမရသေးတာဘာကြီးလဲမရသေးလူတွေတွေ့ဒါရတဲ့မရသေးတာတော့ကျွန်တော်ကြောင်ကြီးပါအေးဟုတ်တယ်တော်ရတယ်ဒီတော့တော်ရသိဆိုတော့အမေရတာဒီမှာဟုတ်ကဲ့အဲ့ဒါမိန်းမကိုအနိုင်ယူခြင်းတော့ခုကနေရတဲ့ဒီနေ့ကပြည့်စီရဲ့အနာလည်းကြောက်ဆွဲကန်ဟောက်တင်းလာကိုပြီးရပြီးတော့အမလီဟာရစိတ်လိုက်ပြီးတော့တကယ်ဘိုးရကြီးပါပဲလားတောက်ကျင်းကြောက်တော့တင်းလာပြင်ပေါ့အဲ့ဒါငါနဲ့အခန့်တင်ငါလည်းကိုသတ်ပါလေဒီလိုမျိုးကတော့ဟုတ်ကဲ့ကြာကလူကလူစာကမှာဦးလုံးနေလိုက်ပြရင်နေဒါဘယ်ရလဲနောက်ဆံပါဘူးကြားလားဒါလည်းဒီလိုမျိုးကပါလို့အတူတူပါအော်စီစီမအေးဟုတ်ဒီလည်းနောက်တော့သိုးတယ်၆တာဒါမင်းသားတော့တတ်ပြီးပြည့်တယ်ထင်မလားဒီနေ့အနာဆင်းရှိတော့ဆင်တော်ကတတ်တယ်လို့ကနော်ဟုတ်ကဲ့အဲ့ဒါကဒါကြီးဖြစ်တယ်လို့ဒီဖြစ်တယ်ပြောရတော့ဒီခါကဖားတော့ခုနကအတ္တတိတိတက္ကတိရှိလို့နော်ဟုတ်ကဲ့ဒီလိုပြရစီအောက်ကြပြီးဘယ်လိုရိုက်တယ်အဲ့ဒါကိုယ်ရဲ့ဇာသနာဘူးအိဒီပါဝင်ခြင်းရှင်းခေါ်ရတာပဲတောက်စိတ်ချတယ်ရဘူးယောက်ျားကြီးပြီးယောက်ျားပကားကငိုယူတဲ့ငူပါလားငါရိုက်တယ်ပြီးတော့ပေါ့အတိတ်ကကြီးရိုက်အိမ်သားကြီးတွေဝမ်းပါအောင်ရိုက်ရဆိုတော့တောက်ကျပြီးသိသိချတာဘယ်လိုလားဟုတ်ပါလေအဲ့ဒါဂိဟာရီတော့ကိုသိသိချတာသူကလည်းတစ်မျိုးပဲနော်အဲ့ဒါဒီလိုကြလို့ဖြစ်တာဘာကြောင့်လဲဒီတော်ရည်ဘာကြောင့်လဲလို့ပြီးတော့အခုနောက်တော့သက်ကဖြစ်တယ်ဟုတ်ကဲ့ဟောဒီအသိဉာဏ်ကြီးရဲ့ပေါ်လာရောယောက်ျားငါများတော့လည်းကြည့်ပါကွာတို့ကဒီမောက်လည်းကြာပါပြီဘယ်လိုလဲစိတ်ဆက်တဲ့လူတွေသမင်းပွဲမှာသူကြိုက်တဲ့သင်္ကန်းမတွေ့ရင်ပကံဆွဲရိုက်ခွဲပြီးသမင်းပွဲကန်းကြောက်ပြီးသူတို့လူကြောင်းနော်ဟုတ်ကဲ့ဆရာအဲ့ဒီတရားတွေမြင်လိုက်ပြီးတော့ဘယ်လိုဖြစ်တယ်လဲအဲ့ဒါကိုဒီနေ့ဘာနဲ့သင်္ကန်းကြမှာတော့ခါချက်ရမှာတော့ဟိုမစ်ချက်နေတာနဲ့ဖြစ်ပြီးကွာငါတန်ရင်းနေဖြစ်တဲ့ခါကြောက်ပြီးနောက်လေးနေမိမလို့တယ်လူအတော်ကြီးကိုသက်တာမရနော်ဟုတ်ကဲ့အဲ့ဒါဒီနေ့ဟိုနောက်တော့နည်းနည်းပြီးတော့သူစိတ်ကကွယ်သူတို့တမျိုးကြောင်လာတယ်ဆိုတော့နောက်မေးကုန်ပြီရှိရတယ်မဆက်ကြည့်ဒီတိုင်းကောင်းကောင်းစားတယ်နော်ဟုတ်ကဲ့အဲ့ဒီလူတွေလည်းအများကြီးပါတဲ့အဆင်ပြေမှုအဲ့ဒါယောက်ျားကလင်းလာလိုက်တော့ယောက်ျားကဒီအပြီးနဲ့ရတယ်သူဖြစ်သွားတော့မိန်းမကအဲ့ဒါတက်ပြေးတယ်သူကလူတော်လို့ကအရင်ကဘူးရှုံဟုတ်လားဟုတ်ပါလေအဲ့လိုဆိုတော့သူကဒီကံကလှုပ်လာတော့ယောက်ျားကဒီနဲ့လားတိုင်ခက်တော့တာတရားလည်းမြင်တော့အရင်တော်တာကြီးအကုန်လျှော့တာမှလျှော့မှန်းပြီးတော့ရောက်တယ်လာတယ်ဘယ်လိုစောကားလာတယ်ဘယ်လိုဖြစ်လာတယ်ဒီကအဲ့ဒါသူတို့ကသူ့ကျမ်းနဲ့လာကလင်းနဲ့မရဆိုတာအပြင်းမတူလို့ရှိရင်ငါပြောမယ်အဘိဓမ္မာအထူးရာဖြင့်ကုသကောင်းတာတရားကိုအိမ်ဝါဒနာပါတယ်သူတော်ကောင်းစိတ်သင်္နာရှိရဲ့အတူတိုင်းရက်ဆက်တဲ့ယောက်ျားကဘာမှမသိဘူးဆိုသူ့ကျမ်းလာတော့လူတွေကောင်းနဲ့ပေါင်းလူတွေလာတယ်ယောက်ျားကလူတွေလက်ဥဒရာတရားလူတိုင်းတော့မိမကဘာမှမသိလို့ရှိရင်လူတွေကောင်းနဲ့ပေါင်းရလူတွေကျမ်းလာမှလာတယ်အဲ့အစွန်ပြင်းမှုကဒီကတရားရလို့မြင်ရရှေ့တယ်လို့မိမကသူတို့တက်ပြီးပြေးလာတော့အစမကြီးဖြစ်တယ်သူတို့လုပ်ပါတတိယနဲ့ဆော့ပြီးပြောင်းတယ်ကျွန်တော်ပြောရအောင်ခေါ်ဒါကြတယ်ရတယ်ပေါ့ကွာအဲ့ဒီကကြအဆင်ပြေလို့ပေါ့ဟောအဲ့ဒီလိုတရားကြတယ်အကျဉ်းပြုလို့ကျွန်တော်ခေါ်လာလို့ဒီတရားတွေမြင်ကြတော့အဆင်ပြေကြတယ်နော်ဟုတ်ကဲ့အခုမှပညာရှိချင်းသူတော်ဟောင်းနဲ့လမ်းသွားပြီးဆန်းလာလိုက်တာမရှိတဲ့လူမကြောက်ရှိတဲ့လူမကြောက်အရင်ကတကယ်တည်းရဖြစ်တယ်ဒီများကြီးဟုတ်ပါဟုတ်ပါအဲ့ဒါဘာလဲဆိုတော့အရင်ကတကယ်တည်းနဲ့မတည့်အောင်ညာတိုက်ပြီးတော့ဒီကြောဆိုတော့ဘလူးမှအပြစ်မတင်ဘူးအခုလည်းပြောတဲ့သက်တာတိနော်ဟုတ်ကဲ့အဲ့ဒီသက်တာတိဒီလိုနဲ့ပြုတ်သွားရောဒီလိုကျင်ကျွန်းမှာငါစိုးစိုးချင်းလင်းပြီးမရပြီဆိုတာမျိုးလိုပဲအကုန်လုံးဒီစေရနာဇိုးကြီးအဲ့လိုကျူးတော့ပါလေဒီတော့ရတဲ့အကုန်လုံးသူ့ရဲ့ကျူးလိခံခြင်းလေဆိုတဲ့စိတ်ကြီးပေါ်လာလိခံခြင်းဒီရက်တယ်လိခံခြင်းပါလေအနိုင်ရတယ်ဆိုတဲ့သဘောကြီးပေါ်အဲ့လိုပေါ်လာတော့ဒါပါကြီးလို့ဆိုတော့ခုနကပြောတဲ့သက်ကတိဆိုတဲ့ကိလေသာတော့ထုတ်သွားတယ်ပြုတ်သွားတယ်ညှိကြတယ်ဆိုရင်လည်းတို့ဒီလိနိုင်ကြီးရတယ်အရင်ကသက်ကတိပေါ်ရှိထပြီးတော့မောက်ခြင်းနဲ့မိုးခြင်းနဲ့မှန်ခြင်းနဲ့ဆိုတဲ့စိတ်ဓာတ်ကြီးအမျိုးဖြစ်အဲ့ဒါဒီများဟာတစ်စိတ်ရဖြစ်တယ်မတည့်နဲ့ဖြစ်တယ်ရရင်လည်းလုပ်တယ်အခုတော့ဒီလိုမဟုတ်ပါဘူးအမှန်ရှင်းပြတော့ခါပြီးတော့သက်ကတိအယူဝါဒပြုတ်သွားပြီ
မရှိနော်ဟုတ်ကဲ့အဲ့လိုရှိလာတဲ့သဘာဝလက်ပြီးသူလူကြီးလည်းတွေ့လာပြီတကယ်မြင်တကယ်တွေ့လာအခုလည်းဒီလိုဖက်ပေါ်ပြန်နေရာကြအောင်ပေါ့နော်ဇုံပါရမတိုက်ဘယ်ကိုသိနေအောင်တော့ရည်ကြည့်လာပြီးအောင်ဘူးဇုံပါရတိုက်ဒီလိုတခါလာရင်ဒါနဲ့ဒေါရအစုပုံနဲ့တူတူကြတာမှန်တော့ပါနော်ဟုတ်ကဲ့အခုဒေါရအစုပုံနဲ့တူတူကြတာမှန်တော့မှန်ပါလေဒီမှန်တယ်မောဟအစုအပုံဆိုတော့အဲ့ဒါအဝိဇ္ဇာနော်ဟုတ်ကဲ့မောဟကအစုပုံနဲ့မောဟခန္ဓာမောဟပြီးဆိုအစုပုံအဲ့ဒီမောဟအစုပုံတူကျိုးတာတော့အထူးပြောရမလို့ရဘူးဒါကြောင့်ရှိရတဲ့အန္တပုဒ်ဒီပြောနေတော့အန္တပုဒ်တွေဘွားကမလို့အဝိဇ္ဇာဆိုတော့မောဟဘုဘွားကြီးအပြည့်ဟုတ်လားအပြည့်ရှိပါဝိဇ္ဇာပေါ့နော်ဟုတ်ကဲ့အခုဒီကဒီကဒီရုပ်ကမှခန္ဓာရဲ့ပုဂ္ဂလကအတ္တကြီးရှင်းလင်းသွားအောင်ပရမတ်ဝိတ္တတော်ဒီပြည့်တဲ့ကနားလို့လာတော့ပါဒီရောက်ပြီးကြတယ်ဒီအရင်ကပုဂ္ဂိုလ်တော်ရှိရဟုတ်တယ်မှန်တယ်ဂျင်းကြီးဖုံးပွေထားတဲ့တဏ္ဍာလို့မြင်လို့လို့နှိမ့်ဆက်လာတဲ့အဝိဇ္ဇာနဲ့ရှိသေးရလားမရှိရဘူးမရှိဘူးကွာအဝိဇ္ဇာကုန်သွားပြီအကုန်လုံးကြတယ်နော်ဟုတ်ကဲ့ကလျာဏပုဒ်စဉ်အဖြစ်ဒီလိုက်လဲတာအဖြစ်ကိုမရနိုင်အောင်ကလျာဏပုဒ်စဉ်ညာကိုမမြင်နိုင်အောင်မသိနိုင်အောင်တဏ္ဍာလုံးကသူ့ဖုံးပွေလာတဲ့အဝိဇ္ဇာလုံးကိုထုတ်ပြီးပေါ့ဟုတ်လားဟုတ်ပါဘူးအဝိဇ္ဇာကတော့ကုန်တယ်မရှိဘူးတဲ့အရဟတမေရောက်နောက်ဆုံးတော့ရောင်းမှကုန်တယ်လေးနဲ့လေးကိုရောင်းလာပြီးမှကုန်တယ်နော်ဟုတ်ကဲ့ဒါသောတာပတိမဲ့ရတဲ့ပုဂ္ဂိုလ်များရှင်လေအဝိဇ္ဇာကြီးရှိပါပြီသောတာပတိမဲ့ရဖုံးကွယ်ထားတဲ့အဝိဇ္ဇာကကုန်ကြပြီသရဂာမိနဲ့ဖုံးထားတာအနာဂာမိနဲ့ဖုံးထားတာအရဟတမေဖုံးထားတယ်ဆိုတော့အဝိဇ္ဇာကြီးကကြံပြီးသူ့မဲ့တူဘူးနော်ဟုတ်ကဲ့အခုလည်းလည်းကလျာဏပုဒ်ကိုသီလဘောဓကဆိုတဲ့စမ်းရောက်လာတော့ဘယ်ဝိဇ္ဇာကကုန်ခန်းတယ်လို့မေးရင်ကလျာဏပုဒ်ရဲ့အဖြစ်သီလဘောဓကအဖြစ်ကိုမသိအောင်မရောက်အောင်ဖုံးကွယ်ထားတော့အဝိဇ္ဇာတတ်ပြီးလုံးလုံးကွယ်ဆုံးပြီးဟုတ်လားဟုတ်ပါဘူးဟာအင်းနဲ့စဉ်းစားတာဒါတော့ပြီးကြတယ်ပေါ့အဝိဇ္ဇာလက်စကတူဝကြည့်ဆိုတာဒါကိုနော်ဟုတ်ကဲ့အတေသံဃာကိုမြင်မှုကြည့်တတ်တော့သံဃာဝိညာဉ်ဖြစ်စီတတ်တော့ဒီပေါ်မှာခန္ဓာပေါ်မှာပုဂ္ဂလကအတ္တကြီးရဲ့အနေအချင်းဂျင်းကြီးအောင်ဆွဲတယ်ပုံကွယ်ထားတော့အဝိဇ္ဇာတတ်တော့ဒီလုံးလုံးကြီးထုတ်ကြပြီလုံးလုံးကြီးကုန်ဆုံးကြပြီဆိုတော့တူဝကြည့်ပြီဟုတ်မလားဟုတ်ပါဘူးဒါကြောင့်ပညာဟောဒီဥပ္ပယကခံပြီးရပညာသမဏတော့အရိယာယမိတ်တိကြည့်ကြရသမဒုက္ခတရားခံပြီးရပညာကသမဒုပညာအမြဲမှန်ကိုဧကံကြည့်ပြီးရရှိတဲ့ပညာရှိပြပြီဟောဒီကျေစွတ်မလို့ဖြစ်ဖြစ်ဤဥပ္ပယကခံပြီးရမိမိခန္ဓာသူတော်ခန္ဓာတို့ကခန္ဓာငါးပါးယုံနံတရားတွေခန္ဓာမဆွဲအမြဲဖြစ်ပြနေမှုကိုသိမြင်ခြင်းကကြောင်းနိုင်ကြတော့အရိယာယအတ္တဥဒိစဉ်တို့နဲ့မဆက်ဆံအမတမဆုံးသူစင်ဒေသတော့ဘုဒ္ဓကြီးကာယဒီကံနဲ့ဆောင်တောက်တောက်တက်ခဲကြီးကိုကျေရရဝရဆွေးဝရဆွေးနေတဲ့ဝရဒိမိုးကျဆက်ဆက်ထက်ရလွန်ကျဲတဲ့ရုပ်ခဏနဲ့ခန္ဓာကိုယ်ကိုမပြောအေးကအမှန်ကြည့်ဟောက်ခွင့်နိုင်တော့အစပတ်ကြီးရှိနေတာတော့ဒုက္ခတရားကာမဏိယတဏှာမဟောက်ပြမှန်မှန်ကန်ကန်ဒုက္ခတရားကာမဏိယဒုက္ခခတ်တဲ့ကုံရတဲ့စကနိဗ္ဗာန်နဲ့တဏှာချက်နဲ့ရောက်စီနိုင်တော့အစပတ်ကြီးရှိတာပညာရယခုမြင်ရတဲ့ဝိပဿနာပညာအထူးနဲ့တမန်တော်အတွက်ပြည့်စုံတာနေလို့တော့ဆိုလိုက်ရင်ရအင်ကြည့်ဖို့ပုဂ္ဂိုလ်မျိုးဒီဟာတော့ယခုဘဝပြည့်စုံခါ၌ဟောက်ဆိုင်ရောက်ရဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ပါပြီ